ဦးဇင်းတို့7နာရီခွဲပါပြီ။မြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုတနာရီပိုပိုလောက်အချိန်ယူပြီးတော့နာယူကြည်ညိုကြနှလုံးသွင်းမှတ်သားကြရအောင်။ဒီကနေ့သာသနာတော်နှစ်2556ခုကောဇာသေကီ1384ခုပြန်လိုလာဇန်2ရက်နေ့ညချမ်းအခါကာလမှာရန်ကုန်တိုင်းဒေသကြီးစံကြောင်မြို့နယ်ပန္တိတလံမိသားစုများဆင်းရဲကျင်းပတဲ့အထမအကြိမ်မြောက်ဓမ္မပူဇာတရားဝဲတပေမှာဦးဇင်းတို့ဒီကနေ့ဒုတိယညအဖြစ်ဖြင့်ဘေးတပေါင်းသူတော်ကောင်းတို့ကိုမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုဟောကြားခွင့်ရပါလေ။ဘေးတပေါင်းသူတော်ကောင်းတို့လည်းပဲမြတ်စွာဘုရားဟောကြားတော်မူခဲ့တဲ့တရားဒေသနာတော်တို့ကိုနာယူကြည်ညိုခွင့်ရကြတယ်။ဒီတော့ဒီကနေ့ညတရားတော်မှာပေါင်းသူတော်ကောင်းတို့ကိုဦးဇင်းတို့ဗန္တရားဟောမှလည်းဆိုလို့ရှိရင်အင်္ဂုတ္တရနိကေသတုကနိပတ်ပါဠိတော်မှာလာရှိတဲ့ဝိပန္လန္တသုတ်တံနဲ့ဝိပန္လန္တဆိုတာဖောက်ပြန်မှားယွင်းခြင်းလို့အဓိပ္ပာယ်ရတယ်ဒီသုတ်တံမှာမြတ်စွာဘုရားကတတဝရရဲ့တန်တံမှာဖောက်ပြန်မှားယွင်းမှုတွေရှိနေတယ်တဲ့အဲ့ဒီဖောက်ပြန်မှားယွင်းမှုတွေရှိနေသမျှကလပ်ပတ်လုံးဆင်းရဲတဲ့တန်တရားဝိဒုက္ခကလွန်မြောက်နိုင်မှာမဟုတ်ဘူးတဲ့ဒီဖောက်ပြန်မှားယွင်းတဲ့ဝိပန္နတာတရားတွေချုပ်ငိမ့်သွားအောင်ကြိုးစားနိုင်မှာအင်မတန်ဆင်းရဲတဲ့အပေဝဆင်းရဲတန်တရားဝဆင်းရဲကလွန်ငိမ့်ချမ်းသာခွင့်ရကြမယ်လို့အဓိကအဲ့ဒါလိုဖော်ပြထားတဲ့သုတ်တံတရားဒေသနာတစ်ပုဒ်ဖြစ်ပါလေ။အဲ့ဒါဦးဇင်းတို့ဒီကနေ့ညဒကာမတို့ဦးဇင်းတို့မိမိတို့ရဲ့ဘဝအမှန်တနည်းအားဖြင့်မိမိတို့ရဲ့အခြေအနေမှန်ကိုကောင်းကောင်းနားလည်စေဖို့ကိုယ်တန်တံမှာဖောက်ပြန်မှားယွင်းမှုတွေရှိနေတယ်ဆိုတာကိုရှိနေတယ်လို့အမှန်တိုင်းသိပြီးတော့အဲ့ဒီဖောက်ပြန်မှားယွင်းမှုတွေကလွန်မြောက်အောင်ကြိုးစားနိုင်ကြဖို့အဲ့လိုဖောက်ပြန်မှားယွင်းမှုတွေကလွန်မြောက်အောင်ကြိုးစားပြီးတော့ဆင်းရဲလှတဲ့ဘဝတန်ဖျာကလွန်ငိမ့်ချမ်းသာခွင့်ရရှိနိုင်ကြစေဖို့ဆိုပြီးတော့ဦးဇင်းတို့ဒီကနေ့ညဝိပန္နတာသုတ်တံနဲ့နောက်ပိုင်းမှာဦးဇင်းတို့ဥဒ္ဒံပါဠိတော်မှာလာရှိတဲ့သုပ္ပဝါဒသုတ်တံကိုဖြည့်ဆွတ်ပြီးတော့ဘေးတပေါင်းသူတော်ကောင်းတို့ကိုဒီကနေ့ညတနာရီပို့လောက်အချိန်ယူပြီးတော့ကြောသွားပါမယ်เนาะအေးဒီတရားတော်ကိုမဟောကြားသေးခင်မနာကြသေးခင်မှာတရားတော်အလုံးကိုဟောကြားတော်မူခဲ့တဲ့ဘုရားရှင်ကိုတော်မြတ်ရဲ့အင်မတန်အေးချမ်းကြည်လင်တော်မူတဲ့မဟာကရုဏာကိုဒီတရားတရားလုံးစုံကိုသိတော်မူမြင်တော်မူတဲ့သဗ္ဗညွတ်တဉာဏ်ဒီဟူသောပညာကိုထိုမဟာကရုဏာကိုပညာကိုနှစ်ပါးစုံတို့ဖြင့်ပြည့်စုံတော်မူတဲ့ဘုရားရှင်ကိုယ်တော်မြတ်ကိုယုတိမြတ်တို့ရှိခိုးပူဇော်ကြအောင်စုအလုံးတဥ္ချီမှုပြီးတော့အာယုံပြုကြရအောင်ကရုဏာတိတလဟရယံပညာပေဇောတဝိဟတမောဟဓမ္မံသာနရမရလောကကရုဝန္တိဒုက္ကတံဂတိဝိမုဒ္ဒံကရုဏာတိတလဟရယမဟာကရုဏာတော်ဖြင့်အိမြသောစေနှလုံးလေးရှိတော်မူအဘိထသောပညာပေဇောတဝိဟတမောဟဓမ္မံအရဟတမတိဟုသောအယောင်အလင်းဖြင့်ဝိဇာတိဟုသောမိုက်မောင်းကိုဖဲ့ခွာတော်မူဤထသောသာနရမရလောကကရောလူနာမြမတ္တဝအနန္တတို့၏ကြောက်ထီတန်တို့အလေးကလေးပြုရာတဆူရီသောဆရာသခင်လည်းဖြစ်တော်မူပါပေထသောဂတိဝိမုဒ္ဒံဒေဝမနုဿာနိရိယာနေပေတတရိစ္ဆန်လာယရှိငါတံသောဂတိရောမာလီထုသည်ကင်းလွတ်တော်မူပေထသောသူကတံတတဝါတို့ဟာအကျိုးများကြောင့်ဟုတ်မှန်သောစကားကောင်းကိုသာမြတ်စွာတော်မူပါပေထသောဗုဒ္ဓံသစ္စာလေးရတရားမြတ်ကိုလက်ပေါ်တင်နာပရမများကဲ့သို့ပြတ်သားထင်းတဲ့သည်ဖြင့်ဘေတ္တဘုရားရှင်ကိုယ်တော်မြတ်ကြီးကို
Meyan dia hobogo dia na bogo koso pinya brahma mamu. Yonan nepsam sejawa do pia dwi do do di. Poni unama kaya wezi mano chiwe toni twada pana mapsi. Dokwa yojo leso moga shiko unyo pa i miaswa pia. วิปัลลันตะตุตันดัสสะติปิโรนายุจิญโญจายะอะสัตตารโมเมเบกขเวติญญาวิปัลลันตะสิทธะวิปัลลันตะดิฏฐิวิปัลลันตะเบกขเวยะหันโนมะอุจิตาโตติญญาวิปัลลันตะภพยัมมายวนโตติญญาโตติสิทธะวิปัลลันตะภพยัมมายวนโตสิทธุติ ဒိဋ္ဌိဝိပန္နတာဖောက်ပြန်မှားယွင်းသောအယူအဆတို့သည်အိမေသတ္တရောဤလေးပါးတို့ပါပြီ။ယဟန်တော်တွေကိုအဓိကဥတည်ပြီးတော့ဟောထားတာဆိုတော့ချက်သားတို့တဲ့ဖောက်ပြန်မှားယွင်းခြင်းအဲ့ဒီဖောက်ပြန်မှားယွင်းခြင်းမှာလည်းပဲတင်ညာဝိပန္နတာအမှတ်တင်ညာရဲ့ဖောက်ပြန်မှားယွင်းခြင်း စိတ်တဝိပန္နတာစိတ်ရဲ့ဖောက်ပြန်မှားယွင်းခြင်းဒိဋ္ဌိဝိပန္နတာအယူရဲ့ဖောက်ပြန်မှားယွင်းခြင်းဆိုပြီးတော့မူတည်လိုက်တာကဖောက်ပြန်မှားယွင်းမှုဘယ်နှခုလဲ၃ခုတင်ညာဝိပန္နတာစိတ်တဝိပန္နတာဒိဋ္ဌိဝိပန္နတာအဲ့ဒီဖောက်ပြန်မှားယွင်းခြင်း၃မျိုးဟာအကြောင်းအရာအားဖြင့်ဦးဇင်းတို့ ၄မျိုးဖောက်ပြန်မှားယွင်းနေတဲ့ဆိုလိုတာကတင်ညာဝိပန္နတာအမှတ်တင်ညာရဲ့ဖောက်ပြန်မှားယွင်းခြင်းကလည်း၄မျိုးရှိတယ်စိတ္တဝိပန္နတာစိတ်ရဲ့ဖောက်ပြန်မှားယွင်းခြင်းကလည်း၄မျိုးရှိတယ်ဒိဋ္ဌိဝိပန္နတာအယူရဲ့ဖောက်ပြန်မှားယွင်းခြင်းကလည်း၄မျိုးရှိတယ်တဲ့အဲ့ဒီ၄မျိုးကိုမြတ်စွာဘုရားကတပေါင်းနဲ့ပြုတ်ပြီးတော့ဟောထားတာနော်ချက်သားတို့တဲ့ တင်ညာဝိပန္နတာစိတ္တဝိပန္နတာဒိဋ္ဌိဝိပန္နတာဆိုတဲ့တင်ညာရဲ့ဖောက်ပြန်မှားယွင်းခြင်းစိတ်ရဲ့ဖောက်ပြန်မှားယွင်းခြင်းအယူရဲ့ဖောက်ပြန်မှားယွင်းခြင်းဆိုတာ၄မျိုးရှိတယ်တဲ့အဲ့ဒီ၄မျိုးကဘာတွေလဲဆိုတော့အနေစေဘိကဝေနေဇံတိတင်ညာဝိပန္နတာသောစိတ္တဝိပန္နတာဒိဋ္ဌိဝိပန္နတာမမြဲတဲ့တရားကိုမြဲတယ်လို့တင်ညာအဖြစ် ဖောက်ပြန်မှားယွင်းတယ်စိတ်ကလည်းပဲမမြဲတာကိုမြဲတယ်လို့ဖောက်ပြန်မှားမှားယွင်းယွင်းသိထားတယ်အယူကလည်းပဲမမြဲတဲ့ဒီသင်္ခဏတရားဒီခန္ဓာ၅ပါးယုတ်တ္တနတ္တတရားတွေကိုမြဲတယ်လို့ဖောက်ပြန်မှားယွင်းပြီးတော့ယူဆတယ်မမြဲတာကိုမြဲတယ်လို့တင်ညာကလည်းဖောက်ပြန်တယ်စိတ်ကလည်းဖောက်ပြန်တယ်အယူဆကလည်းဖောက်ပြန်တယ်ဟုတ်ရလား အဲ့တော့ဝိပန္နတာဆိုတာဖောက်ပြန်မှားယွင်းခြင်းကိုကျွန်တော်လေဒီစတော်ဘုရားကြီးရေတော်မူတဲ့ဝိပဿနာဓိပ္ပဏီဆိုတာရှိတယ်အဲ့ဒီဝိပဿနာဓိပ္ပဏီထဲမှာဝိပန္နတာကထာဆိုပြီးတော့ဝိပန္နတာနဲ့ပတ်သက်ပြီးတော့စတော်ဘုရားကြီးကအကျယ်တဝန့်ရှင်းလင်းထားတာရှိတယ်အဲ့ဒါတွေကိုအရှင်တို့နောက်ပိုင်းမှာပြောပြမယ်နော်ဝိပန္နတာဆိုတာကိုစတော်ကြီးကဘာပြောလဲဆိုတော့ဖောက်ပြန်မှားယွင်းခြင်းပဲတဲ့
ကမ္မလို့ထင်တယ်အဲ့ဒါလို့ကမောက်ကမမာယွင်းတဲ့သဘောဖောက်ပြန်တဲ့သဘောကိုဒါဝိပ္ပန္နတ္တလို့ခေါ်တယ်တဲ့အဲ့ဒီဝိပ္ပန္နတ္တကလည်းစောစောကဦးဇင်းတို့ပြောခဲ့ပြီနော်တည်တည်ချာချာနားထောင်ရမယ်နော်အေးတင်ညာရဲ့ဖောက်ပြန်မာယွင်းခြင်းစိတ်ရဲ့ဖောက်ပြန်မာယွင်းခြင်းဒိဋ္ဌိဆိုတဲ့အယူရဲ့ဖောက်ပြန်မာယွင်းခြင်းအဲ့ဒီဖောက်ပြန်မာယွင်းခြင်းကလေးမျိုးရှိတယ်အခုနံပါတ်1
ထေဝိပန္နတော့မမြဲတဲ့ဒီသင်္ခါရသဘောတရားတွေကိုမြဲတယ်လို့အမှတ်တင်ညာကလည်းဖောက်ပြန်တယ်စိတ်ကလည်းဖောက်ပြန်တယ်အယူကလည်းဖောက်ပြန်မှားချွတ်နေတယ်နောက်နံပါတ်2ဒုက္ခိဘိကဝေဒုက္ခံဒိဋ္ဌိညာဝိပန္နသောစိတ်တဝိပန္နသောဒိဋ္ဌိဝိပန္နသောဆင်းရဲတဲ့သဘောတရားတွေကိုချမ်းသာတယ်လို့အမှတ်ပညာကလည်းဖောက်ပြန်မှားခြင်းတယ်
Say Galebe, Mamma Union Popian Bido, Titale. Diti Zure, as you Galebe, Senior Diario, Janare, look, Popian, Mamma Union, you sat. Nabanji, you know? Eh, now, you know. And let the knee break away at that ditinya, weepan lando, sit down, weepan lando, diti, weepan lando. And let that a kayama swear you there, Mamma Machine, not that the word they have. Adda so biro, ngagong biro, ngagong lu tim biro, nga lu tim biro. Da gaya diti, adda diti, ene amshin. Dinya sore, amagane, pabyan majune. So isure, atigane, pabyan majune. Diti sore, asu sagane, pabyan majune. Nisa, doka, anada, no, elago, nisa, doka, adda. Tungushi, no? Eh, na usino, saluta, pabyan majunaga. Adu be bake away, tu bandi, dena, we balanda, sita, we balanda, diti, we balanda. But then did it, the body as a social shall we count it, the body are evil. Then did it, you know, we count it, look. A matinagale, hobby and margin. Such a tigale, hobby and margin. As usual, a diti gale, hobby and margin. Penemule, leave you. Nisa, Mamere Diago, Nisa, Mere Lu Papia Majene. Doka, Signore Diarigo, Duca, Chanare Lu Papia Majene. Another Andedara Machine, a young young ship on it, a Jew, the Bawa Diarigo. Nave, Duve, Atave, Adesine, a Kaumelu. Nagaume, Dugaumelu. Adalu, Papia Majene. Now, isn't it a little touch of my Yunagara, evidently, that Tinshale? But then there is a solution shall we call it. They don't know the Gota that though. A suit away go. The Garamara Ujano, Plotti, Didi Gine, John John Yine, Mani the Lay, Pobia Mayan Mook, Tene, Lutene, Yanu, we call it Lutene, hold on, other low. But then there is Yunshas a soup we call it Yarigo. Then there is Yanu, we call it Lut. Papa Biamia, Mamma Yuji, Pshinita, Penemule, Lame you. And I would know. Then ya we banadaga, Lame you. Sita we banadaga, Lame you. Dati we banadaga, Lame you, Suro. We banada dea, the same name, Nabam Shetali. And the Garmara would you know, Poama. Every Papa Biamia, Sandamune, Chacha Lane in our way. Hola. And I'm just a Biaga. Pobia Majuning, I look him at that lien. Senior than the Awoto Kaga, Lunin Chana Guijambe. Pobia Majuning, it is my Chaja Lebido. A mumu bobo solely on Pobia Majun, they know. Senior than the Awoosin, it is my Chaja Leama beat. That Jamie Absent was in a debut, who now lays on Love Jobiana. Hold on. But I was in Odiniama. Then I love that, see that we banana, dirty we banana. Ti vipalanta kaunsen ji tong ku po le hou la a da ko le di so lo phaya ji ga a tin sei ka le shin phya le pe ta paw tro kaung no ko le ne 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 ti ti chin ne sirana ne ho ti ya da ri ji pyo da so do pyin yi ma ko le ne ne do so le nyi ngwe ma le ne ne do so le tu do ho le ne de ti ya ri ko na yu chin nyu de niya ma sait dat ma khon an shi wo do lo le no e ta da Tadi, Wariya, Tamadi, Pienya, Sashi, Kongari, Shibodo, Lule, Hoyana. Eh, Ado, Garamaruga, Sita Konga, Chimasa, Mwimu Pido, Lina de Diari, who do Matanai on. Now you may look, Dilu the Vota de Chene, no? Does Rogajigan? Dinya Wipan Lata. A Matinya, your Papian Yansura, Pine to the Lesu Yene. Saja Yoko, Lu a Silu Tene. ตาตะเมียนเนี่ยตู่เลยสวากินีบาลีโกตองตุเลตะมาดิก็ตะเมนีบาลีสารีบาลีมะซ้าอ๋องสุบิรสาจายุคติลุถ่าดาปิตะโดเมียนมุเลยเนาะเอกองยุคโกละกะลีโลขณะโกโลท่งพั่วฉีตุบิรอบอวะอูกะลีตะโลหมอกบิรหุล่ะท่งกะลีบาลีกั่วบิรลุยุคเนี่ยตู่อ๋องเอ็งจีสุติปะสุสุติวุบิถ่าบิรเลโลเนี่ยมาไส้ท่องถ่าดาตุยมุเลยมะล่ะเออะดาโกตาตะเมนีก็ Sajayoko Balotene, Lulotene. To do Brahma Uswa, Lugo Mimbure. Tamati Yoko do it all.
လူလို့သူတို့အမှတ်မှားတယ်တကယ်စင်စစ်အဲ့ဒါလူဟုတ်သလားမဟုတ်ပါဘူးလူမဟုတ်ဘူးအဲ့ဒါအယုတ်မြန်ပဲဒါပေမဲ့သူတို့ရဲ့အမှတ်တင်ညာကဘာဖြစ်နေတော့မှားရွှဲနေတယ်မှားရွှဲနေတော့လူမဟုတ်တဲ့ဒီအယုတ်ကြီးကိုပဲကြောက်လန့်ပြီးတော့အနာမှာမကန့်ရဲဘူးအဲ့ဒါလိုပဲဒကာမတို့ဦးဇင်းတို့တင်ညာဝိပန္နတာဆိုတာကအဲ့ဒီသာသမေနုရဲ့စာရောက်ရုပ်ကိုလူလို့ထင်တဲ့အထင်မျိုးပါပဲတဲ့ဆိုတော့ဘုရားကြီးကဟုတ်လားဒီနေရာမှာစတော်ကြီးကနောက်ထပ်ထပ်ပြီးတော့ဥမာပေးတယ်ဒီတင်ညာဝိပန္နတာကိုပဲမျက်စိလဲတဲ့လူနဲ့လည်းတော်တော်တူတယ်တဲ့နေထွက်နေတာကိုမြင်မာလက်ကနေအဲ့ဒါကိုအနောက်လို့ထင်တယ်တဲ့ဟုတ်လားဦးစင်ငယ်ငယ်တုန်းကတောကနေပြီးတော့စာတန်တိုက်ကိုရောက်သွားတော့အဲ့ဒါလိုပဲအရှိကိုအနောက်လို့ထင်တယ်နေထွက်နေလို့သာသူများနဲ့မငင်းတာအဲ့ဒါ၅နှစ်ကြာတဲ့ဦးစင်နေခဲ့တာတရေမှမျက်စိလဲမပြေဘူးအလောအခါရခက်တဲ့စိတ်ခံစားချက်တမျိုးပါပဲအကုန်လုံးပြောင်းပြန်ဖြစ်တယ်အမှတ်အသားတွေအုံချာချာလဲ့တယ်အဲ့ဒါနေအရှိဘကထွက်နေတယ်ဆိုတာသိပါလက်ကနေအဲ့ဒီအရှိကိုအနောက်လို့ထင်တယ်ကိုယ့်ရဲ့မှတ်သားမှုလွဲလာပေါ့ဟုတ်ရဲ့နော်အဲ့ဒါလိုပဲဒကာမတို့ဦးဇင်းတို့ကုထုရှင်တွေကလည်းပဲဒီမမြဲတဲ့အချက်ဒီခန္ဓာရဲ့သဘောပဲဖြစ်ဖြစ်ဒီတတ္တလောကသင်္ခါရလောကဩဃာတလောကဒီလောကကြီးဟာမခိုင်မာဘူးဒါဟာအင်မတန်ထင်ရှားတယ်နောက်နှစ်ပေါင်း5960အတွင်းမှာဒီလူသားတွေအကုန်လုံးပျောက်ကွယ်သွားမယ်ဆိုတာလည်းအကုန်သိတယ်။ရှေ့တုန်းကလူတွေလည်းဒီလိုပဲပျောက်ကွယ်ခဲ့တယ်ဆိုတာလည်းသိတယ်။ဒီကမ္ဘာလောကကြီးမှာမြို့တွေအသီးသီးဖြစ်ခဲ့တယ်အကြီးအကျယ်တည်ဆောက်တယ်အကုန်လုံးပြုတ်ပြက်သွားတယ်။နောက်ထပ်ပြီးတော့နောက်လူတွေကတည်ဆောက်ကြပြန်တယ်အကုန်ပြုတ်ပြက်သွားတယ်။နောက်ဆုံးဒီကမ္ဘာကြီးလည်းပျက်စီးသွားမယ်။ထပ်ပြီးတော့ကမ္ဘာအသစ်တွေဖြစ်မယ်အဲ့ဒီလိုမျိုးဒါလူတိုင်းသိတယ်နော်။မမြဲတဲ့အနေအဆတရားသို့တော့တင်ညာကအမှတ်မှားပြီးတော့အခိုင်အမာပဲအထင်ကြရပဲအဓိကရပဲဆိုပြီးတော့ကိုယ်ခန္ဓာကိုယ်ကိုတိတ်ပြီးတော့ဆွဲလန်းနေမမြဲဘူးလို့သိခဲ့တယ်ဟုတ်ရဲ့လားအမှတ်လဲရခဲ့တယ်အမှတ်ရနေတာကတော့မြဲတယ်တည်မြဲတယ်ဆိုတဲ့အမှတ်ပဲရနေတယ်အဲ့ဒီအမှတ်ဆိုတဲ့တင်ညာကြီးကဘာဖြစ်နေတော့ဖောက်ပြန်မှရွေးနေတယ်တကယ်စင်စစ်ဆင်းရဲတဲ့တရားတွေပဲထင်ရှားတယ်နော်ဇာဝေနေရင်းနဲ့ထောက်တည်ထားရတဲ့သဘောအမျိုးမျိုးသောအကြောင်းတွေကိုစဉ်းစားကြည့်မယ်ဆိုရင်ဒီဘဝဒီခန္ဓာဒီဆင်းရဲဒုက္ခတသက်မြဖြစ်တယ်ဆိုတာအတော်အသင့်ဉာဏ်ရှိတဲ့လူဟာသိနိုင်တယ်။သို့တော့ကိုဖြစ်ချင်တာလေးဖြစ်ရင်ကြည်နူးလို့စိတ်ထဲမှာကောင်းမယ်လို့မျှော်လင့်ချက်ကြီးနဲ့နင်းနေတာပဲ။ဒုက္ခကိုဒုက္ခလို့ဖောက်ပြန်မှားယွင်းစွာအမှတ်မှားတယ်။အဲ့ဒါလိုပဲအနှစ်သာရမရှိတဲ့သဘောအနတ္တကိုအတ္တလို့ဖောက်ပြန်မှားယွင်းတယ်။အထူးသဖြင့်သိတာထင်ရှားတာကတော့မတင့်တယ်တဲ့သဘောတွေကိုတင့်တယ်တယ်လို့ထင်နေခြင်းဟာအင်မတန်ထင်ရှားတယ်။နော်ဆိုကြပါစို့ကိုယ့်ရဲ့ပါဇက်ထဲကထွက်သွားတဲ့တတွေးတို့ချွဲတို့ပါဇက်ထဲရှိနေတုန်းကယွံသလားမယွံပါဘူး။ယွံဘူး။အောက်ထွေးချလိုက်တယ်ဆိုရင်ထိရင်နေသလားအဲ့ဒါဘယ်တဲ့ကထွက်သွားတာတော့ဒီပါဇက်ထဲကထွက်သွားတာနော်ဘလော့ကွာချသွားတော့ဟုတ်ရလားစိတ်ရဲ့လှည့်စားမှုနော်အောက်ကိုပြုတ်ကျသွားပြီခန္ဓာကိုယ်ကနေထွက်ကျသွားပြီဆိုရင်တော့ယွံရကောင်းမှတည်တယ်ဒီခန္ဓာကိုယ်မှာတွေ့ကပ်နေတဲ့အခါမှာတော့ရှင်ဟာကောင်းမှမသိဘူးဆက်ဆုပ်ရကောင်းမှမသိဘူးတကယ်စင်စစ်တိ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 ုက်ပါလဲနဲ့မသိတာမှန်နဲ့မှလဲနဲ့အမှန်ကိုမြင်နဲ့မှလဲနဲ့အမှန်ကိုမမြင်တာဘာဖြစ်နေတာလဲဖောက်ပြန်မှားယွင်းနေတာ哦ဘာကဖောက်ပြန်နေတာလဲသင်ညာကဖောက်ပြန်မှားယွင်းနေတာအမှတ်သင်ညာကတော့ဒါကိုတင့်နေတယ်ဆိုတော့အမှတ်သင်ညာကလည်းအမြဲတမ်းလိုလိုရှိနေတာ哦ဟုတ်လားဒီယုတ်ကလေးကလှလိုက်တာဒါလေးကတင့်နေလိုက်တာကြည့်လို့ကောင်းလိုက်တာဆိုတော့အမှတ်တွေကလည်းအမြဲတမ်းရှိနေတာအခုဟုတ်ရဲ့လားအဲ့ဒီတော့မတင့်နေတဲ့သဘောကြီးထင်ရှားစွာသိနိုင်ခွင့်ရှိပါလဲနဲ့တကယ်လည်းသိပါလဲနဲ့ဒါပေမဲ့များသောအားဖြင့်တော့တင့်နေတယ်ဆိုတော့အမှတ်နဲ့ပဲနေကြတာဟုတ်ရဲ့လားအေးဒါကြောင့်ဆိုတော့ဘုရားကြီးကတင်ညာဝိပန္နတာကိုစာကြောင်းရုပ်ကိုလူအစ်စ်ထင်ပြီးတော့ကြောက်လန့်တဲ့သာသမင်များနဲ့ဥပမာပေးတယ်မျက်စိလဲခြင်းနဲ့လည်းဥပမာပေးတယ်ဟုတ်လားနောက်ဦးဇင်းတို့စိတ်တဝိပန္နတာလေစိတ်တဝိပန္နတာကြတော့သရိုကြီးကဘာနဲ့ဥပမာပေးလဲဆိုတော့မြက်လှဲ့နဲ့ဥပမာပေးတယ်ကြည့်နေတော့မှာပဲမြေဆိုင်ကဲဟာရွှေကဲလို့ထင်ရတယ်နော်မြက်လှဲ့ပညာစွမ်းနေတော့ဟုတ်ရဲ့လားအကြည့်နေတော့မှာပဲစာရွက်ဟာပတ်စံဖြစ်သွားတယ်ထဲခြောက်ကျူးလေးဟာငါးဖြစ်သွားတယ်လက်ကင်မွားလေးကခိုကလေးဖြစ်ပြီးတော့ပြန်တန်းသွားတယ်ဘိဒမတော်တော်ကတော့နှိမ့်စားသွားတာနော်။
ဲ့လိုပဲဒကာမတို့ဦးဇင်းတို့ရဲ့စိတ်ဟာလည်းပဲအဲ့လိုနှေစားတဲ့သဘောဖောက်ပြန်မှားယွင်းစွာတိတဲ့သဘောရှိတယ်။တကယ်စင်စစ်ဒီမျက်စိနာနာလျာကိုစိတ်ဆိုတဲ့ဒေါရ6ပါးကိုဖြတ်တန်းပြီးတော့ဝင်ရောက်လာတဲ့အာယုန်တွေရှိတယ်။ဟုတ်လား။အဲ့ဒီအာယုန်တွေထဲမှာအကောင်ထည်ဆိုတာမပါဘူး။ဟုတ်လား။လှတယ်မလှဘူးဆိုတာမပါဘူး။အာယုန်တွေဟာသဘောတသက်မျှပဲ။ပိတ္တလူဦးဇင်းအခုပြောတာကိုနားလည်တယ်နော်။အာယုန်တွေဟာသဘောတသက်မျှပဲ။အဲ့ဒီအာယုန်တွေကဒီခန္ဓာကိုယ်ကိုဒေါရတွေကိုဖြတ်သန်းပြီးတော့အသိစိတ်တွေရောက်လာပြီးသိပြီဆိုတော့အမျိုးမျိုးပုံပုံကွဲကွဲပြားပြားမှန်မှန်ယွင်ယွင်သိမသွားဘူးလားငါပဲသူပဲလို့သိတယ်ယောက်ျားပဲမိန်းမပဲလို့သိတယ်လှတယ်မလှဘူးလို့သိတယ်အမျိုးမျိုးပါပဲချမ်းသာတယ်ဆင်းရဲတယ်သိတယ်အသိတွေမှားမကုန်ဘူးလားအာယုန်ကပြီးတဲ့သဘောအတိုင်းအမှန်အတိုင်းသိသလားအမှန်အတိုင်းမသိဘူးတကယ်တမ်းကတော့အာယုန်ကအနိစ္စဒုက္ခအနတ္တသဘောမျှပဲအာယုန်ရဲ့သဘောဆိုတာအစင်းကိုပဲကြည့်ကြည့်အတန်ကိုပဲကြည့်ကြည့်အနံ့ကိုပဲကြည့်ကြည့်အရာတာကိုပဲကြည့်ကြည့်အတွေ့အထိကိုပဲကြည့်ကြည့်နော်အဲ့ဒီအာယုန်တွေဟာတကယ်စင်စစ်မမြဲတဲ့သဘောဆင်းရဲတဲ့သဘောအနှစ်မရှိတဲ့သဘောမျှတက်တက်ပဲသို့သောစိတ်ကအဲ့ဒါလိုသိလိုက်သလားအဲ့ဒါလိုမသိဘူးဟုတ်ရဲ့လားအေးအမျိုးမျိုးပုံပုံစိုးနေအောင်သူသိကျင်တယ်လို့သိတာပဲဟုတ်လားအဲ့ဒါလိုမျက်လက်သဘောတရားမျိုးနော်လှည့်စားလိုက်တဲ့သဘောတရားမျိုးဒကာဓမ္မတို့ဦးဇင်းတို့ရဲ့စိတ်ကကိုယ့်ကိုယ်ကိုပြန်ပြီးတော့မလုပ်တော့လှည့်စားတာအဲ့ဒါစိတ်တဝိပ္ပန္နတာကိုဆရာကြီးကမျက်လှည့်နဲ့ဥမာပေးတယ်အဲ့ဒါသင်ညာဝိပ္ပန္နတာတဲ့စိတ်တဝိပ္ပန္နတာတည်းနဲ့နေတဲ့သဘောရှိတယ်တဲ့ဒါမဲ့သင်ညာဝိပ္ပန္နတာကဖြောက်ဖို့နည်းနည်းခက်တယ်တဲ့ဆရာကြီးသုံးသပ်တာဦးဇင်းတို့ကတော့ဉာဏ်သိမ့်မမီပါဘူးစိတ်တဝိပ္ပန္နတာကအကျိုးနဲ့အကြောင်းနဲ့ရှင်းပြရင်ပြည်ပြောက်ဖို့လွယ်တယ်တဲ့ပညာဝိပ္ပန္နတာကအမှတ်မှားထားရင်အဲ့ဒါနည်းနည်းခက်တယ်တဲ့အခက်ဆုံးကတော့ဒိဋ္ဌိဝိပ္ပန္နတာကိုအခက်ဆုံးလို့ပြောလိုက်မယ်ခုဦးဇင်းတို့ဥပမာနှစ်ခုပေးပြီးပြီနော်ပညာဝိပ္ပန္နတာကသာသမေတို့ရဲ့စာကြောရုပ်ကိုလူလို့ထင်ပုံမျိုးဟုတ်လားစိတ်တဝိပ္ပန္နတာကမျက်လက်သဖွယ်ဟုတ်ရလားအေးအခုပါလဲဒိဋ္ဌိဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာကြတော့ဆရာဘုရားကြီးကဘယ်လိုဥပမာပေးလဲဆိုတော့ဆိုကြပါစို့တဲ့ဧဝတ္တနဲ့နှိုင်းနဲ့နဲ့ဆိုင်နဲ့တောအုပ်ကြီးတဲကိုခရီးသွားတဲ့လူတွေအဲ့ဒီတောအုပ်ကြီးတဲမှာဘလူတွေတရေတွေရှိတယ်တဲ့အဲ့ဒီဘလူတွေကဒီခရီးသွားလူသားတွေကိုစားခြင်းတောက်ခြင်းတော့ဘာလို့လဲဆိုတော့သူတို့ဘလူတွေနေထိုင်ရာနတ်ဆိုးတွေရဲ့မြို့ဘလူတို့ရဲ့မြို့ကိုတကယ့်မြို့ကြီးတွေရွာကြီးတွေမြို့ကောင်းရွာကောင်းတွေလို့ဖန်ဆင်းနေတဲ့ပြီးတော့အဲ့ဒီမြို့တွေရွာတွေကိုသွားတဲ့လမ်းသူတို့ရဲ့ဆိုးရတဲ့လက်မြူတွေကိုသွားတဲ့လမ်းကိုလေလမ်းကောင်းနေလို့သွားချင်းစရာကောင်းတဲ့တင့်တယ်တဲ့ကောင်းတဲ့လမ်းနေလို့ဖန်ဆင်းတယ်သူတို့ကိုသူတို့လည်းပဲနဲ့တယ်လို့တကယ့်ကိုကောင်းကောင်းမွန်မွန်လူတွေလို့ဖန်ဆင်းတယ်ဖန်ဆင်းပြီးတော့ဒီလမ်းလေးကကောင်းတယ်လို့ပြောတော့တကယ်ကားတော့မကောင်းတဲ့နေရာကိုရောက်သွားနိုင်တဲ့လမ်းမှားကြီးပေါ့သို့တော့ခီးသွားတွေကအဲ့ဒါကိုလမ်းကောင်းလို့ထင်နေတဲ့လမ်းကောင်းလို့ထင်သွားပြီးတော့လိုက်သွားကြတယ်လိုက်သွားကြတော့အဲ့ဒီနတ်ဆိုးတွေရဲ့မြို့ရောက်တယ်ဒါကိုလည်းပဲလူကောင်းသူကောင်းနေရဲ့မြို့လိုပဲထင်ပြီးတော့အဲ့ဒီမှာအိတ်ကြတဲကြခိုကြအဲ့ဒါညရောက်တော့အဲ့ဒီဘလူတွေကတဲခိုနေတဲ့လူတွေကိုအကုန်လုံးစားတောက်ပြစ်လိုက်ကြတယ်တဲ့အစတော်ဘုရားကြီးပေးတဲ့ဥပမာနော်အဲ့ဒါလိုပဲဒိဋ္ဌိဝိပ္ပန္နတာဆိုတာလမ်းမှကြီးနဲ့တူတယ်တဲ့ဒါပေမဲ့အဲ့ဒီလမ်းမှကြီးကိုပဲပုထုဇဉ်တတ္တဝါတွေဟာလမ်းကောင်းလို့မှားယွင်းစွာထင်ပြီးတော့ရှောက်လန်းနေကြတယ်တဲ့ဒိဋ္ဌိဝိပ္ပန္နတာဆိုတာတကယ်စင်စစ်လမ်းမှကြီးနဲ့တူတယ်တဲ့နတ်ဆိုးတွေရဲ့မြို့ကိုရောက်ပြီးတော့အပျက်စီးကြီးပျက်စီးရမယ်ဥပမာပေးထားတာဆိုတော့ဘုရားကြီးကဟုတ်ရဲ့လားဒါကြောင့်လမ်းမှကြီးနဲ့တူတယ်တဲ့ဒီနေရာမှာဒိဋ္ဌိဆိုတာနဲ့ပတ်သက်ပြီးတော့ဆိုတော့ဘုရားကြီးကလမ်းဆိုးလို့ပြောတယ်နော်အဲ့ဒီမှာလမ်းကောင်းဆိုတာလည်းရှိတယ်အဲ့ဒီလမ်းကောင်းကတော့အဲ့ဒီဘလူးတို့ရဲ့နတ်ဆိုးတွေရဲ့မြို့တွေမရောက်စေနိုင်တဲ့ကောင်းမြတ်တဲ့မြို့တွေရွာတွေကိုရောက်သွားနိုင်တဲ့လမ်းကောင်းလမ်းပုံပေါ့နော်အဲ့ဒီလမ်းကတော့ဒါတမာဒိဋ္ဌိပေါ့ဒီနေ့မှာဆရာဘုရားကြီးကတမာဒိဋ္ဌိကိုနှစ်မျိုးပြောတယ်ကမ္မတက္ကတာတမာဒိဋ္ဌိတဲ့ကောင်းတာလို့ရင်ကောင်းတာဖြစ်မယ်မကောင်းတာလို့ရင်မကောင်းတာဖြစ်မယ်လို့သိမြင်ယုံကြည်လက်ခံနားလည်တဲ့သဘောတမာဒိဋ္ဌိကမ္မတက္ကတာတမာဒိဋ္ဌိနောက်တမာဒိဋ္ဌိကဘောဓိဝိခိယတမာဒိဋ္ဌိတဲ့ဆိုတော့ဘုရားကြီးနာမည်တက်ပုံကနော်ပရိစ္ဆေသမုပ္ပခန္ဓာအာယတနာဓာတ်သစ္စာတရားတွေကိုမှန်မှန်ကန်ကန်သိတယ်ပေါ့နော်တိတယ်ပြောရရင်တော့ဒီယုဒ္ဒနန္ဒတို့ရဲ့သ
the boat of our walk, the mirror, the boat, senior, the boat, and the machine, the boat, they go. I'm not a 19 year, Tamadi Tipo. That was Rojiga, Boribekia, Tamadi Tidi. Every Tamadi Tigano, Mugong, Yagoni, go, Yotos in a Langong Lamani. Dati, we malata, Sude. Pop your Mayan Jingado. Nasuri and Mugu, Yotos in a name. Lamma, Rojiga, Umapi. Dinia Masrojiga. Linus or Tapido, Simpia Tare, Chet the Chessi, Eddie Cheka, same one as the account. But losing a same one as a little too easy about the linen to same as that. And I was Rojiga. The long long Sudan near my leve. Shoot off the Mugan, don't that yard. Would that Pekka? Would that so that it's only I was in a bono, Pekka so that a poor super. Now they are was in a tap that the cool air would Jimmy so in it. Kamatagada tamaditi di langhao mehde. Lubi nabji jamabji suraga. Lugong dugong duye miu yuari ne dure de. Ida da wapote no? Wudda bakha. How la? Wudda bakha sura. Dita daya wisinye gu piura no? Dita daya wisinye tata guji me suru si ye. Kamatagada tamaditi di langhao me. Kamatagada tamaditi jang yong hai ne. Luchanda na chanda jama chanda sura. Lubi nabji jamabji ga no? Lugong to Gondo yet, New York. A Lanzuga Valesura. Who's a no? Kuduga, Aguduga, a Juvibu, Mayonjibu, Lemakambu, Gondam Gondam Shibu, Natika, a Changi Amishibu, Chichen Lupsheta, Ahiduka, Bahama Lucyam Lu, Logaji Gonda Lu, Legona Chichen Mapsheta, Magona Lu, Legona Chichen Mapsheta, Chai the Lu, Lu, Chai the Lu, Nesu Biro, a long marginate, a lonely Chosia Gone. Akriya, Titi, no Ahiduka, Natika, Akriya, Subiro. Masone on Swedoy, Nida Misa Diti Subiro. Didi Chamema, a winging ego, Dumbido, young and a Diti Mubo. No? Eddie, Imitan Josia Kone, Imitan Suwari, a John Jugo, Lebakane, Ganga Jugo, Lebakane, no Natika Ahiduka, Akriya Wata. Eddie Diti, Eddie Misa Diti Jaro. Nasuri and Yugo, young and Laman and Today. That was in the Witta Paka Vaganaji. No, Tali would have a meaning, no? Then they are saying that the Kujime Solushi. No, Kamada Gada, the Madidiga, Langa, Lubi Nabi Mabiga, Lugano and Yuja. The Boba, no? Eh, Niata Mesa Diti will piss in a net. Ahiduga, Natiga, Akriya, a Chowanju, Lebakane, Kangaya Jugo, Lebakane. If you don't so want it, Lansu. A bay leave a garo. Ella, not so now, what do you mean? Do they? Ella, baro, with that pecavagani chica. Now, you know, a mean moose so on cheap beat of Javianes of Yajiga. We would that peca shoot on money, can chichi made it. We would that soraga. We gain a neighbor, bono, neighbor, my bala, we know. Ever do you would up a cover got Jimmy, so Lucy and all it. Lugonda Gondo, you knew you are in it 2 days with our neighbor of Yola. Hoyala. Body Bakia, Tama Dicti, so that we sing it and all. But is that the Mubba Kana is not that this Arago Tide, Nisa Doka, Nadago Tide, Yuta Nadado yet, the both of Mago Tide. Eri Tama Dicti, Lang on it today. Eri Langong will show to young men, neighbor and thee. Lugong to go to yam, you are near two day. Hoyala. Lugong to go to yam, you are near 2 day. Ho. Ave, do we do, mama, you need it. You need a dirty weep on that. Diego Yakome, so you know, other dirty, the Gaia dirty boy, yeah? Every other dirty, the Gaia dirty jado. Lanzone to date it. Don't let the bone jado, other nurse, no wado yam. Macone, you are in a 2 day. Ho. ဒီတဲ့ရခွေးကြတော့တာလေးသဘောပေါက်တယ်เนาะဆိုတော့တော့ငါဝိတ္တပက္ခဘကကြည်ရင်လူနဲ့ပြမာကိုလူကောင်းသူကောင်းတို့ရဲ့မြို့လို့ဆိုလို့ကြီးကပြောတာเนาะဟောဝိတ္တပက္ခဘကကြည်မယ်ဆိုရင်တော့လူကောင်းသူကောင်းတွေရဲ့မြို့ဆိုတဲ့နေရာမှာနိဗ္ဗာန်ကိုပဲပြောလိုက်တယ်เนาะနတ်ပြည်ပြမာပြည်ပြမာလူပြည်ကိုတောင်မှနတ်ဆိုးနတ်ဝါတို့ရဲ့မြို့လို့ထည့်ထားတယ်အပေလေးပုံဆိုတာဘောတော့စကားထဲမှာပြောတော့
ှိဖို့လိုတယ်အဲ့တော့သာဝနာတွင်မှာလူဖြစ်လာကြတဲ့ဒကာမတို့ဦးဇင်းတို့အနေနဲ့
ဝိတ္တပက္ခဘက်ကကြည့်တဲ့ယုံမြန်နေမလုံလောက်သေးဘူးဟုတ်ရလားဝိတ္တပက္ခအမြင်ကနှိမ့်နေတယ်ဟုတ်ရလားသူကကမ္မတက္ကတာတမာဒိဋ္ဌိတိလမ်းကောင်းလူပြင်းနဲ့ပြည်ဗမာပြည်တိမြို့ကောင်းရွာကောင်းဒီလိုပြောတာအိမတမ္မယွင်းနဲ့လက်ထိကအာယေတုကအဂရိယဒိဋ္ဌိတွေကလမ်းစုအပေလေးပါးကမြို့စုနတ်စုလို့ရမြို့ဒီလိုပြောတာအဲ့ဒါတော့အမြင်နဲ့မပြည့်စုံသေးဘူးဟုတ်ရလား ဝိဝဒတ္တခလို့ဆိုတော့ဘုရားကြီးနာမည်တက်ထားတယ်အဲ့ဒီအမြင်နဲ့ကြည့်မယ်ဆိုရင်နော်တက္ကရာဒိဋ္ဌိအတ္တဒိဋ္ဌိဆိုတဲ့ဒိဋ္ဌိဝိပါဏာဒတိလံစုသုံးတဲ့တဘုံတိမြို့စုနတ်စုလို့ရမြို့ဟုတ်ရလားဘာဖြစ်လို့ဆိုပြီးရင်သေရမှာမဟုတ်လို့ပဲဟုတ်လားသေတာကြတော့အတူတူဖြစ်သွားပြန်တယ်အပေလေးပါးဒုက္ကတိဘုံမတူပါဘူးမတူတဲ့အပိုင်းတွေအများကြီးရှိတယ်ဒုက္ကတိဘုံကနိဗ္ဗာန်ကို
ချင်းတူတယ်။မွေးဖွားပြီးတော့တည်ဆုံးရတာချင်းတူတယ်။ဒါကြောင့်ဒုက္ခသစ္စာချင်းကြတော့တူမသွားဘူးလား။တူသွားတယ်။ဒါကြောင့်သက္ကာယဒိဋ္ဌိအတ္တဒိဋ္ဌိသည်လံဆို။ဟုတ်ရလား။32ပုံသည်နတ်ဆိုးတို့ရဲ့မြို့နော်။ပိဋကပေါင်းသူတော်ကတော့ဟုတ်လား။အေးအဲ့ဒါလို့လမ်းကောင်းကြတော့ပါလေ။ဗောဓိပက္ခိယသမာဓိဒိဋ္ဌိယုတ်တဏ္ဍခန္ဓာတို့ရဲ့သဘောအမှန်ကိုအမှန်တိုင်းသိတဲ့ဉာဏ်ပေါ့ဗျာ။ဟုတ်လား။အဲ့ဒီတမာဓိဋ္ဌိဒီလမ်းကောင်းလမ်းမှန်နော်အဲ့ဒီတမာဓိဋ္ဌိကိုပွားများလို့အဲ့ဒီလမ်းကိုရှောင်လန်းလို့ရောက်ရမဲ့မြို့ရွာတွေကတော့လူကောင်းသူကောင်းတို့ရဲ့မြို့ရွာလို့တင်စားထားတဲ့နိဗ္ဗာန်ဟုတ်ရလားအေးအဲ့ဒါဦးဇင်းတို့ဒိဋ္ဌိဝိပါဒသနဲ့ပတ်သက်ပြီးတော့ဆရာဘုရားကြီးရှင်းပြထားတာနော်ဒါကြောင့်ပေးတဲ့ပေါင်းသူတော်ကောင်းတို့ဝိပါဒသုတ်တံမှာမြတ်စွာဘုရားကတင်ညာဝိပါဏတာစိတ်တဝိပါဏတာဒိဋ္ဌိဝိပါဏတာဆိုတာ၄မျိုးရှိတယ်။မမြင်တာကိုမြင်တယ်လို့အမှန်မှားတယ်အတိမှားတယ်အယူမှားတယ်ဟုတ်လား။ဆင်းရဲတာကိုချမ်းသာတယ်လို့အမှန်မှားတယ်အတိမှားတယ်အယူမှားတယ်။အနှစ်တာကိုအနှစ်ရှိတယ်လို့အမှန်မှားတယ်အတိမှားတယ်အယူမှားတယ်။မတင့်တယ်တာကိုတင့်တယ်တယ်လို့အမှန်မှားတယ်အတိမှားတယ်အယူမှားတယ်ဘယ်နှမျိုးလို့၁၂မျိုးဟုတ်ရလား။အဲ့ဒီ12မျိုးနဲ့သာဒကာသမားတို့ဦးရှင်တို့အချိန်ကုန်ရမယ်ဆိုရင်တော့မှားယွင်းမှုနဲ့သာအသက်ရှင်ရမယ်ဆိုရင်တော့ဆင်းရဲတဲ့တန်တရားဝဆင်းရဲကလွမြောက်နိုင်မှာမဟုတ်ဘူးတဲ့အဲ့ဒါကိုဒကာသမားတို့ဦးရှင်တို့တွေကငါတို့မှားယွင်းနေတာဟာမှားယွင်းနေတယ်ဖောက်ပြန်နေတယ်လို့သိနားလည်ပြီးတော့ဖောက်ပြန်မှုနည်းအောင်ကြိုးစားရမယ်ဖောက်ပြန်မှုမရှိအောင်မှန်ကန်မှုရှိအောင်မလုပ်ရမလဲကြိုးစားရမယ်အဲ့ဒါလိုဖောက်ပြန်မှုမရှိအောင်ကြိုးစားမှမှားယွင်းမှုမရှိအောင်ကြိုးစားမှဆင်းရဲတဲ့တန်တရားဝဆင်းရဲကလွတ်မယ်။အဲ့ဒီတော့အမှန်မှားအောင်အတိမမှားအောင်အယူမမှားအောင်ဘယ်လိုလုပ်ရမှာလဲဆိုတော့မမြဲတာကိုမမြဲဘူးလို့သိရမယ်။ဆင်းရဲတာကိုဆင်းရဲတယ်လို့သိရမယ်။အနှစ်မရှိတာကိုအနှစ်မရှိဘူးလို့သိရမယ်။မတင့်တယ်တာကိုမတင့်တယ်ဘူးလို့သိရမယ်။ဒီလေးချက်ကိုသိရင်သိနေတဲ့အခိုက်မှာအမှန်လည်းမမှားဘူး။အတိလည်းမမှားဘူးအယူလည်းမမှားဘူးဟုတ်ရလားအေးဒါကြောင့်ပိဋကပေါင်းသူတော်ပေါင်းတို့ကုဘဝရဲ့အကြောင်းကိုအမှန်တိုင်းသိဖို့ဒီလောကမှာဘဝမှာအရေးကြီးဆုံးပဲခုဒီကံတော်တို့ဦးဇင်းတို့တွေကကုဘဝရဲ့အကြောင်းကိုအမှန်တိုင်းမသိဘဲနဲ့အချိန်ကုန်ကြတာများတယ်ကုဘဝကုခန္ဓာရဲ့သဘောတဘာဝအမှန်ကမမြဲခြင်းဆင်းရဲခြင်းအနှစ်မရှိခြင်းမတင့်တယ်ခြင်းသာဖြစ်တယ်ပေါ့လားအေးအဲ့ဒါကိုမမြဲဘူးဆင်းရဲတယ်အနှစ်မရှိဘူးမတင့်တယ်ဘူးလို့အမှန်တိုင်းသိမယ်ဆိုရင်ဒီမှားယွင်းမှုတွေဖောက်ပြန်မှုတွေရဲ့လက်ကနေလွတ်မြောက်ခွင့်ရတယ်။ဒါကလည်းပဲလွယ်တော့မလွယ်လာဘူးဗျ။အမြဲတမ်းတတိရှိနေမှဒီဖောက်ပြန်မှားယွင်းမှုကလွတ်ကင်းမှဆိုကြပါစို့ခန္ဓာရဲ့ဖြစ်နေတဲ့သဘောတဘာဝတွေကိုဖြစ်နေတဲ့အတိုင်းတတိဝရိယဉာဏ်ပညာဥရှိပြီးတော့တိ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 နေမယ်။တတိပဋ္ဌာန်လောက်ကိုကြိုးစားအထုတ်နေမယ်လို့ဆိုလိုတာဟုတ်လား။ခန္ဓာကိုယ်ရဲ့ဖြစ်တိုင်းဖြစ်တိုင်းသောသဘာဝတွေရှိတယ်လေ။မြင်နေတာတွေရှိတယ်ကြားနေတာတွေရှိတယ်နားနေတာစားနေတာထိနေတာတွေ့နေတာမြင်းမျိုးဖုံဖုံစုံနေအောင်ခန္ဓာကိုယ်ပေါ်မှာဖြစ်နေတာတွေမရှိဘူးလားအေးအဲ့ဒီဖြစ်တိုင်းဖြစ်တိုင်းသောသဘောတရားတွေရုပ်ပိုင်းဆိုင်ရာတွေရှိမယ်နာမ်ပိုင်းဆိုင်ရာတွေရှိမယ်ခန်းစားချက်တွေရှိမယ်ဟုတ်လားအမျိုးမျိုးရှိတယ်နော်အဲ့ဒီခန္ဓာရဲ့သဘောတဘာဝအမျိုးမျိုးကိုဖြစ်တိုင်းဖြစ်တိုင်းအမှန်အတိုင်းတိနေအောင်ကြိုးစားမယ်ဆိုရင်မမြဲတာကိုလည်းမမြဲဘူးလို့သိလာလိမ့်မယ်ဆင်းရဲတာကိုလည်းဆင်းရဲတယ်လို့သိလာလိမ့်မယ်အနှစ်မရှိတာကိုလည်းအနှစ်မရှိဘူးလို့သိလာနိုင်မယ်။မတင့်တယ်တာကိုလည်းမတင့်တယ်ဘူးလို့သိလာနိုင်မယ်။အရှိကိုတာအရှိအတိုင်းအမှန်အတိုင်းသာမြင်အောင်ကြိုးစား။အမှန်တရားဟာပုံကွယ်နေလို့ရမလား။မ
မရဘူးဒါကြောင့်မြတ်စွာဘုရားကယထာဟဝိပါတုဝန္တိဓမ္မအတ္တပိနောဇာယတောဗျမနတံနော်လုံးလဝရိယနဲ့တကယ်ကြိုးစားမယ်ဆိုရင်ဟောဒီသင်္ခတတရားဆိုတဲ့သဘာဝတရားတွေဟာသူတို့ရဲ့သဘောအမှန်လက္ခဏာကိုထိန်ကွယ်ထားလို့ပုံကွယ်ထားလို့ဖွက်ထားလို့မရပါဘူးတဲ့ဉာဏ်ဝမှာထင်းထင်းရှားရှားထင်လာပေးရမယ်ပြလာပေးရမယ်သိကိုသိရမယ်ကိုမြင်ကိုမြင်ရမယ်ကိုကကြည့်ဖို့ပဲလိုတယ်ဟုတ်ရလားအေးဒါကြောင့်အဲ့ဒါလိုတတိဝရိယဉာဏ်ပညာဥရှိပြီးတော့ကြိုးစားမှတ်တာနေရင်ဝိပ္ပန္နတာတရားတွေဖောက်ပြန်မှောင်ရင်းရင်တရားတွေကလွတ်ကင်းကြမှာဖောက်ပြန်မှောင်ရင်းရင်တရားတွေချုပ်ငိမ့်သွားမှလည်းပဲဒုက္ခတွေဟာချုပ်ငိမ့်သွားမှာဒါပေမဲ့ပိဋကတ်တို့ရေဒီအလုတ်ကလွယ်လွယ်နဲ့တော့ရမှာမဟုတ်ဘူးနော်အကြီးမားဆုံးသောအကျိုးကျေးဇူးကိုရရှိနိုင်တဲ့အလုတ်ဆိုတော့အခက်ခဲဆုံးဖြစ်လိမ့်မယ်ဆိုတာကိုတော့နားလည်ထားဖို့လိုတယ်ခက်ခဲတယ်ဆိုပြီးတော့ကြောက်လန့်နေခြင်းလို့ဟော၆တဲ့သဘောမျိုးပြောတာမဟုတ်ဘူးခက်ခဲတယ်ဆိုရင်ပို့ပြီးတော့ကြိုးစားရမယ်ဆိုတဲ့အတွေ့မျိုးပေါက်စီဖို့ခက်ခဲတယ်လို့ပြောတာဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ပုထုရှင်တွေမပြောနဲ့ဦးဇင်းတို့သောတာပန်အရိယာတွေတောင်မှဒီဝိပ္ပန္နတာတရားတွေအလုံးကမလွတ်ကင်းနိုင်သေးဘူးเนาะတကယ်တမ်းကဝိပ္ပန္နတာတရားတွေအလုံးလွတ်ကင်းတာကယန္တာဖြစ်မှလွတ်ကင်းတာเนาะဒီနေရာမှာဦးဇင်းတို့ဝိပ္ပန္နတာတရားတွေဟာတတဝါတွေကိုလှည့်စားနေတယ်အာယုန်တွေကလှည့်စားတဲ့အပိုင်းလေးရှိတယ်ကိုယ်စိတ်ကဖောက်ပြန်တဲ့အပိုင်းလေးရှိတယ်ကိုဝိပါဏတာတရားကိုပြောတဲ့နေရာမှာကိုယ့်ရဲ့တင်ညာကိုယ့်ရဲ့အတိကိုယ့်ရဲ့အယူအဆတွေမှားယွင်းနေတာကိုပဲဘုရားကပြောတာနော်အေးအာယုန်တွေကလည်းပဲအာယုန်တွေပဲဟုတ်ရဲ့လားအာယုန်တွေကလည်းပဲပုဂ္ဂိုလ်တ ত্ত্ব ဝါမူဖဲနဲ့ပုဂ္ဂိုလ်တ ত্ত্ব ဝါလို့ထင်အောင်လှည့်စားနိုင်တဲ့အစွမ်းလေးရှိတယ်မကောင်းမင်းနဲ့လည်းကောင်းတယ်လို့ထင်သွန်းစေနိုင်လောက်အောင်လှည့်စားနိုင်တဲ့အစွမ်းလေးရှိတယ်ตายาเสียหมုတ်တဲ့တရားတွေကလည်းตายาเสียလို့တတ္တဝါတွေကိုအထင်မှားသွားအောင်လှည့်စားနိုင်တဲ့အစွမ်းရှိတယ်နော်မချမ်းသာတဲ့တရားကလည်းဆင်းရဲတဲ့တရားကလည်းချမ်းသာတဲ့တရားလို့ဟန်ဆောင်ပန်ဆောင်နဲ့တတ္တဝါတွေကိုလှည့်စားနိုင်တဲ့အစွမ်းလည်းရှိတယ်ဒါပေမဲ့မိမလျော့နေတဲ့တတ္တဝါကိုသာလှည့်စားနိုင်တာတတိဝရိယဉာဏ်ပညာဥသိပြီးတော့နေတဲ့အခိုက်အတန့်မှာတော့အာယုန်တွေကမလှည့်စားနိုင်ဘူးဟုတ်ရဲ့လားတတိဝရိယဉာဏ်ပညာမရှိတဲ့အချိန်မျိုးမှာတော့အာယုန်တွေကဒကာဓမ္မတို့ဥစဉ်တို့ကိုခြားခြားလဲသွားအောင်လှည့်စားနိုင်တယ်ဟုတ်လားတာယာဇေယမှုဖိနဲ့တာယာဇေယလို့ထင်အောင်သူတို့လှည့်စားလိုက်မယ်ဟုတ်လားချစ်ဇေယမှုဖိနဲ့ချစ်ဇေယလို့ထင်အောင်လှည့်စားလိုက်မယ်ချမ်းသာတဲ့တရားမှုဖိနဲ့ချမ်းသာတယ်လို့ထင်အောင်လှည့်စားလိုက်မယ်မိမလျော့နေမှလှည့်စားနိုင်မှာတော့မမိမလျော့ရင်တော့မလှည့်စားခံရဘူးအလှည့်စားမခံရဘူးဒါကမြတ်စွာဘုရားကိုတော်တိုင်ဥဒန်းပါဠိတော်မှာဥဒန်းကျူးထားတဲ့ဂါထာလေးကိုဥစဉ်ကအကြံဉာဏ်လေးပြောပြတာဟုတ်လားအာတာတတာရူပေနပိယရူပေနအပိယံဒုက္ခံဒုက္ခတာရူပေနဗမတ္တမတိဝတ္တတိဒီကထာလေးရှိတယ်။ဒါမြတ်စွာဘုရားဥဒန်းကျူးထာတာနော်။တေတိချာချာလေးနာယူကြည့်မယ်နော်။အာတာတတာရူပေနပိယရူပေနအပိယံဒုက္ခံဒုက္ခတာရူပေနဗမတ္တမတိဝတ္တတိအာတာတံတာယဝေယမကောင်းကုန်သောတရားတို့သည်သာတရူပေနသာယာဝေသဘောဟံဆောင်၍၎င်းပိယရူပေနအပိယံအပိယံချစ်ခင်နှစ်သက်ဖွယ်ရာမြတ်တို့ဖွယ်ရာမကောင်းကုန်သောသဘောတရားတို့သည်ပိယရူပေနချစ်ခင်နှစ်သက်ဖွယ်သဘောအဖြင့်လင်ညာလည်စား၍၎င်းဒုက္ခံဒုက္ခတာရူပေနဒုက္ခံဆင်းရဲသောသဘောတရားတို့သည်ဒုက္ခရူပေနချမ်းသာသလိုလိုဟံဆောင်ပြီးတော့၎င်းသမတ္တာမင်းလျော၍နေကြကုန်သောတတဝါတို့ကိုအတိဝတ္တတိလွှမ်းမိုးဖြည့်စည်၍နေကုန်၏။ဟောနော်။ตายาเสียမဟုတ်တဲ့ဒီသင်္ခတတရားယုတ်တ္တနတ္တခန္ဓာတရားတွေကตายาเสียလိုလိုနေတယ်။ဟုတ်လား။ချစ်เสียမြတ်နိုးเสียမဟုတ်တဲ့ဒီယုတ်တ္တနတ္တသင်္ခတတရားတွေကချစ်เสียလိုလိုမြတ်နိုးเสียလိုလိုနေတယ်။ဟုတ်လား။ဆင်းရဲတဲ့ဒီယုတ်တ္တနတ္တသင်္ခတတရားတွေကချမ်းသာသလိုလိုနေတယ်။မေ့လျော့နေတဲ့တတ္တဝါတွေကိုလွှမ်းမိုးဖြည့်ဆည်းထားတယ်တဲ့မလှုပ်နိုင်အောင်လွှမ်းမိုးဖြည့်ဆည်းထားတယ်တဲ့ဒါမြတ်စွာဘုရားဥဒန်းကျူးတာဟုတ်လားဒီဥဒန်းလေးကဘာလို့ကျူးတာလဲဆိုတော့ဥဒန်းကျူးရခြင်းအကြောင်းလေးကစိတ်ဝင်စားတဲ့အကြောင်းလေးသိလားဦးဇင်းတို့ဘေးတပ်ပေါင်းသူတော်ကောင်းတို့ရှင်သီဝလိဆိုတာကြားဘူးတယ်နော်လက်လာဘနေရာမှာဣတရေရတာလေအဲ့ဒီရှင်သီဝလိရဲ့မေတော်တုပ္ပဝါဒမင်းသမီးကိုအကြောင်းပြုပြီးတော့ဒီဥဒန်းလေးကိုကျူးတာမြတ်စွာဘုရားကဦးဇင်းတို့ကုန်တိကမြို့မှာကောလိယမင်းသားသူ့ရဲ့ဇနီးကတုပ္ပဝါဒတဲ့
Xin tí vô lý yá phí nè mì bó hô lạ. Ở là xin tí vô lý gô gô vãn sáng nô. Ở đi tốc bá vãn tàm mê nè mì gà. Bố bá vãn tí khu đông à tui yá mà kháu mù chọng. Khu nè nít tí rì gô vãn gô lùi yá lì. Ở là mùi khóa gà nì mà khu nè yết tí rì mê mò tùi vô yá lì. Em đàn chí rì vô chùi bó. Ở là tù ếc lù vô đô khá yí khán giá bì rò nì yá rò. Em đàn xin yá lạ bó. Đã mẹ tụng ảnh ảnh tụ ra vọng như tụ bà vọng ta khá. Nó? Ấn đồ tụ em đang xin yếu đẹp đô khá này tụi rộng. Tụ bà lưu ở tụi nè ảnh ảnh đô khá đi gô. Yên sáng phát tán là lê, chó loa là lê, sổ đô lê. Ấn ảnh lê gô lê, bà lì rô lê mà mặt đàn đền thả lê. Ô, mẹ xoan phía. Đi lô đô khá đi gà lô kênh ổng tìa gô hô ra gô. Tụ gà đô khá khán giá này ảnh sổ đô. Mẹ xoan phía gô ảnh tụi rộng. Mẹ xoan phía gà đi lô mưu đô khá đi gà lô kênh ổng tìa gô hô ra gô. Nhớ xóa bia hà, tí tên tí này đến tí xa lì vào tí áo gù, tí kia tí tòa bì, đá chào tí đô tí áo đi gù hò nạy nạ. Là tù xin ra nì là hâu lạ. Vì nọ, phía hà yê đi bì tán tăng à đi xô ra gà lê vê. Nhớ xóa bia hò rè tăng con gông chinh nhà rè, tăng lì áo gù gà lùm nhà ông chinh nhà rè, đá chào con gông chinh nhà rè tăng à đô rì, là tù xin ra lạy tì. Hâu lạ, vì nọ, nây bán xô rè tí áo mà đi lô xin yêm yu mì xì vù, đá chào nây bán tì à gông dung tí áo vê phía ye, tăng ye, nếp hà ye. Thì tổng yếu của tu sinh ra là nó, ảnh đi công chí tu đi của sinh ra bì rô, tu ye sinh ye để đốc khá vật nà gô, cho loa đi, ảnh đá gô tu tí khăn đi, dân sai này ông chú giá đi. Các bạn mà đủ dân đô, tí khăn nà dì dàn thả đi. Lưu đánh đốc khá thì đi vã, bà dù gô mà ở thêm dì nè, ở thêm dì nè, mà vi lô đạp mà bì rô. Nó, nà bì rô bà dù gô mà lại ở thêm dì nè, tu mẹ gô ở thêm dì nè, nì gô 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 ở thêm dì hầu là, bây giờ gô mà ở thêm một gì nè, cô gô gô lại ở thêm một gì nè, bây giờ gô mà lại ở thêm một tiền nè, hầu là, ba lần đủ mấy gì, alo đi, đâu khá thế đi, xin nhớ nề đủ đi, chỉ biết khăn áo ngủ thân nề nhà đủ đi chỉ biết, à tụi tôi đâu có nề nhà đủ vậy, ở đó má nhau nhau mà, ở đây ở thêm hả má nhau nhau mà, tụi cháu gô gô được cái gì mà, à bây giờ lúc này mang bì rồi, vui vẻ na, sống chết, đủ đi hai đứa gô đi học chỉ bì rồi, tụi tôi đâu xem gì thêm má gì luôn. Ở đây đuôi ai chẳng có miếu sư ông lên mất tỷ về nè, giang nhà là đi mất siêu là, ấy giang nhà đó má là bộ, hầu là, ta chẳng đâu có gì mà, đâu có để đi gì về, ở đâu biết gì nào cả, chỉ khi nào ông nhìn thấy này là đâu có để đi, đi cha bảo thằng này chỉ để đâu có để tụi ông mà mất tiền cái mà, hầu là, ở đây đâu có để tụi mày sửa ra cả, mà có miếng này là bọn em cho ra mà hầu, à mà miếng này là bọn em cho ra, đâu có tụi mày đâu tít thằng này đâu đi nhau đi. Tuy là đấy khá mà bà lô xin bí ông sát tâm lấy sổ ra tu cho tiền bí rõ sinh thám mị bè. Cho tiền bí rõ biến sinh thám mị bè. Đã chẳng đốc khá của cho tiền bí rõ diễn sinh này ổng, biến sinh này ổng. Nào lời thả bộ mà lô hô là lô đấy. Cô mà yoga bồ đề xin đi ra của yoga bồ đề xin đi để lô tì chân đi số miền này lô biểu hành là. Ê là mà xí cô mà tất tạ của nhà mạng bộ. Yoga bồ xin đi ra của xin đi để lô mất tì về nè. Đã dì của lý lưu sư chê nè. Sĩ đại dì của mấy sĩ vô đồ lâu chê nè. Ê lì chà mà mà mà. Hô là. Đã chào đại gà mà đồ tình nguyện bố à mà. Đâu khá đi sổ ra sĩ nè. Ê lì đâu khá đi gà. Tuy ông mẹ đá đại chì chì đi. Đi mấy sĩ nè mấy sĩ vô đề mất thên nè. Nói dân sai này ông biến sân dê chê nè. Sĩ nè vẹp vô lại đi. Hô dạ lắm. Ê lì đồ tuy là nhé. Ồ tốc bà hoa tà rô đồ. Đi lô tuy nè. Dân sai tí khăn nhất soạn bây giờ đi đâu khai đi đâu game bộ đi đi tiền tiền này để đi đi ăn đi ở cùng lồng lên nhất soạn bây giờ tì toa bì, hiểu là, ta trong nhất soạn bây giờ đi ăn ở quê nhà, ở đâu về tăng ngày rồi cùng đi bằng nhà cùng tôi xin ra bì rồi cho loại đi đi, ở đây mà tôi xin nhận luôn nó, tôi giờ khi mong xin đi, có đi làm bên nào có bì rồi ở xe, nhất soạn bây giờ đi có toa bà, tôi bảo là mình đi cả chỉ rồi ukai bì rồi xí khô lại để đồ sau để mà, nhất soạn bây giờ có lấy về. Đi lô đi lô đâu khá để tuyên đi để cháu ngồi đây sau bà sổ bì rô cháu ngồi bố sổ đẹp nhá. Lô đợi đi mà có đi ăn miếng nàng miếng xóa phía đi toàn. Ta bì rô miếng xóa phía gô xí khô ưu chá bì rô mà. Tức bà hòa ta miếng nàng miếng xóa phía dạ chí rô sông nô gô xí khô ưu khai bà tà đẹp nhá. Tư mà lê bê em đang chí chế đề xin yên đi tuyên đi bà tà đẹp. Thế đồ bì rô miếng xóa phía gà. Tức bà hòa ta miếng nàng miếng chán là gì đi nó. Tô bà hòa đàm mình mi chán đà dì dì chán đà đà chán nhán đà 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 phá nành bà dì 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 lô lê miá xoá phía ạ mình xì đế đế miá xoá phía ạ bấu nở đồ gỗ đồ hà tích ạ ô dạ công đi
Eri lo amazing lai de achei ma be tuba wada di. Chanyang ta ta mi phwa nai de. Ta yau cha di phwa de. Ara shin ti wali be. Ho la. Ara go lin yau cha phit de ko liya men nan ga ma ti de ba go chang daw ma. Ai lo ne tu aim pyan la ro. Ai lo be tai tai sain sain phit ni da go tu twei ya ro. Oh, Myeswa Phaya so da tai an o sia kaung ma la. Tu an o de. Tu an o ni sin ma be tuba wada ga le be. Myeswa Phaya ye boun da go daw chang ငါချမ်းချမ်းသာသာဆင်းရဲဒုက္ခကလွတ်ကင်းပြီတယ်ဆိုပြီးတော့အရှင်တဲ့เจ้าတော်ကိုတစ်ခေါက်သွားကြည့်ပါဦးမြတ်စွာဘုရားအမှုရှိတဲ့တန်ဃာတော်တွေကိုခုနှစ်ရက်တိတိဆုံးလုပ်ကျွေးခြင်းပါတယ်ဒါကြောင့်မြတ်စွာဘုရားကတော့ပြင့်ကြည့်ပါဦးလို့ခိုင်းပြန်တယ်အဲ့ဒါနဲ့เจ้าတော်ကိုနောက်တစ်ခေါက်သွားရပြန်တယ်เจ้าတော်ရောက်တော့ဒီလိုပဲအကျိုးเจ้าလျှောက်မြတ်စွာဘုရားမှုရှိတဲ့တန်ဃာတော်တ
ေတခါတယောက်ကပြင့်ထားပြီးသားအဲ့ဒီတခါကရှင်မဟာမောကလံရဲ့တခါချင်းအဲ့ဒီတော့မြတ်စွာဘုရားကရှင်မဟာမောကလံကိုအမိန့်ရှိတယ်ရှင်သာမောကလံနဲ့သင်ရဲ့တခါချင်းဖြစ်တဲ့အတွက်ကြောင့်ဟောဒီသဗ္ဗဝါဒမင်းသမီးရဲ့အဖြစ်ပြက်မှန်ကိုပြောပြပြီးတော့ဒီခုနှစ်ရက်ကိုအဲ့ဒီတခါကနောက်လျှော့ပေးဖို့သဗ္ဗဝါဒမင်းသမီးကိုဆောင်ကပ်ခွင့်ပေးဖို့တင်သွားပြီးတော့ပြောကြည့်ပါလို့ခိုင်းတယ်။အဲ့ဒီမှာရှင်မမောက္ခလံကိုရောမြတ်ကြီးကြွသွားတယ်သူ့ရဲ့တကားအိမ်ကိုဟောတော့တွေ့တယ်။တကားကြီးဒီလိုဒီကြောင်းပဲမြတ်စွာဘုရားကအမိန့်ရှိခိုင်းလို့သုမဝါဒမင်းသမီးရဲ့အိမ်ကိုစွန့်စားဖို့အတွက်တင့်ရဲ့ရက်ကိုတို့ကိုပေးပါ။အဲ့ဒီတော့အဲ့ဒီတကားကြီးကလည်းညံရှိတယ်ဗျ။ရုတ်တရက်မပေးဘူး။ဘာပြောလဲဆိုတော့အရှင်ဘုရားတဲ့တပည့်တော်ရဲ့အသက်ရင်တပည့်တော်ရဲ့စီးစိမ်ဥစ္စာရင်တပည့်တော်ရဲ့တရားတရားရင်ဒီသုံးချက်ကိုမပျက်စီးအောင်အရှင်ဘုရားထိမ့်သိမ့်နိုင်မယ်ဆိုရင်ပေးလိုက်ပါတဲ့အဲ့ဒီခုနှစ်ရက်ဘေးတည်းပြောတာပိုက်နေနော်တပည့်တော်ဒီခုနှစ်ရက်အတွင်းသေသွားလို့ရှိရင်ကဘယ်နဲ့လုံမလဲဆိုတဲ့အတိတ်ပဲနဲ့သူ့အသက်ကိုလည်းဆောင်းရှောက်ရမယ်တဲ့ဟုတ်လားပြီးတော့ဒီပစ္စည်းဥစ္စာတွေကုန်ခန်းသွားရင်လည်းသူဆုံးကပ်ဖို့မဖြစ်နိုင်ဘူးလေအဲ့ဒါမို့ဒီခုနှစ်ရက်အတွင်းမှာဒီပစ္စည်းဥစ္စာတွေမကုန်အောင်အရှင်ဘုရားထိန်းသိမ်းနိုင်မလားပေါ့နောက်ပြီးတော့လူကမသေးပါဘူးပစ္စည်းတွေကလည်းရှိတယ်သို့တော်တရားတရားကပစ္စည်းသွားတယ်ဆိုရင်ကိုဆုံးကပ်အောင်မလားပုထုဇဉ်တို့ရဲ့တရားတရားဆိုတာဖွဲ့ပုံပေါ်မှာစိုက်ထားတဲ့ငုတ်တိုင်ပမာပဲဟုတ်ရဲ့လားဒါကြောင့်အဲ့ဒီတရားကြီးကအရှင်ဘုရားတဲ့ဒီအသက်ရဲ့စီးစိမ်ရဲ့တရားတရားရဲ့ဒီသုံးချက်ကိုမပြက်စီးအောင်ရှင်ဘုရားထိမ့်သိမ့်နိုင်မလားတဲ့ထိမ့်သိမ့်နိုင်မယ်ဆိုရင်ပေးလိုက်ပါတဲ့အဲ့တော့ရှင်မမောက္ခလံကိုရောမြတ်ကြီးကလည်းဒီသုံးချက်လုံးကို तू မထိမ့်သိမ့်နိုင်ဘူးတကောတော့ရှိတာမှန်တယ်ဒီသုံးချက်လုံး तू မထိမ့်သိမ့်နိုင်ဘူးအဲ့ဒီမှာတခါကြီးကိုဗာပြန်ပြောလဲဆိုတော့တခါကြီးသင်ရဲ့အသက်ဒါ तू တကောနဲ့ကြည့်လိုက်လို့နေမှာပေါ့နော်သင်ရဲ့အသက်ခုနှစ်ရက်အတွင်းမသေးအောင်သင်ရဲ့ဥစ္စာပစ္စည်းတွေခုနှစ်ရက်အတွင်းမပြည့်စည်အောင်ငါတာဝန်ယူတယ်တဲ့ဒါပေမဲ့လို့သင်ရဲ့တရားတရားကိုမပြည့်စည်အောင်တော့ငါတာဝန်မယူနိုင်ဘူးတဲ့ကဲဒါလေးလည်းမှတ်သားစရာသိကောင်းတယ်နော်ဟုတ်လားအသက်နဲ့စီးတိမ်ကိုမပြည့်စည်အောင်တာဝန်ယူနိုင်တယ်တဲ့ဒီခုနှစ်ရက်အတွင်းမှာဟုတ်လားသို့တော့တရားတရားကိုတော့မပြည့်စည်အောင်သူတာဝန်မယူနိုင်ဘူးအဲ့ဒါလို့ပြောတော့ဒကာကြီးကသဘောကျတော့တယ်ကဲအရှင်ဘုရားအဲ့ဒါလို့ဆိုရင်တပည့်တော်တရားတရားကိုမပြည့်စည်အောင်တပည့်တော်ထိန်သိမ်းမှမယ်အဲ့ဒီခုနှစ်ရက်ကိုသုမဝါဒကိုပေးလိုက်ပါဆိုပြီးတော့ပေးလိုက်တယ်။ဟုတ်ရဲ့လား။အဲ့လိုပေးလိုက်တော့မှသုမဝါဒမင်းသမီးအိမ်ကိုမြတ်စွာဘုရားမူရှိတဲ့တန်ဃာတော်တွေကြွတော့။ဟိုရောက်ပြီဆိုတော့တိဝလိသရိုသားကအမိရဲ့ဝန်ကောင်းမှာခုနှစ်နှစ်နေလာတာဆိုတော့ခုနှစ်နှစ်သားလေးသူကဖြစ်နေပြီ။စကားတွေဘာတွေပြောနိုင်ပြီ၊သွားနိုင်လာနိုင်ဖြစ်နေပြီ။အိုးစရာတော့အကောင်းဆုံးပေါ့လေ။ဟုတ်လား။အဲ့ဒီမှာဦးဇင်းတို့တရားစစ်သူကြီးဖြစ်တဲ့ရှင်သာတိပုတ္တရာကိုရောမြတ်ကြီးကအဲ့ဒီရှင်သဝရိသရိုသားနဲ့စကားပြောတယ်သရိုသားသင်အင်မတန်ပင်ပန်းလားမမဘုရားပင်ပန်းတာပေါ့တပည့်တော်ခုနှစ်နှစ်တည်တည်သွေးအိုင်ထဲမှာနေခဲ့ရတယ်တဲ့သူကလည်းပဲဝတ်ကြွေးပဲအရှင်ဘုရားကသရိုသားမိနှစ်ယောက်ကတယောက်ကရှင်မင်းတယောက်ကရှင်မင်းရဲ့မေတော်ပေါ့လေဟုတ်လားဟိုဦးဇင်းတို့ဇလန်းကပြောရမှာနည်းနည်းရှည်တယ်ဗျဟုတ်လားဟိုဒီပြင်ရှင်မင်းကဒီတိုင်းပြည်ကိုဝင်သိမ့်ပြီးတော့မိဖုရားကိုတိမ့်ပိုက်တာပေါ့အဲ့ဒီမှာသားကဒီပြင်နေရာမအေကလွတ်အောင်ပို့လိုက်တဲ့အခါကျတော့သားကဒီပြင်နေရာမှာ
တော့တန်ကဒီပြင်နေရာမှာလူသူဘုရားစုယုံပြီးတော့ဒီတိုင်းပြည်ကိုပြန်တိုက်မှာဟုတ်လားအဲ့ဒီမှာအမေဖြစ်တဲ့လူကမင်းဒီတိုင်းပြည်ကိုရကြင်ရင်တိုက်တော့တိုက်တယ်မနိုင်ဘူးဖြစ်နေတယ်ရကြင်ရင်မင်းဒီတိုင်းပြည်ကိုလုံအောင်မင်းပိတ်ဆို့ထားလို့ခိုက်တယ်နော်အဲ့ဒါတန်ကလည်းမေပြောတဲ့အတိုင်းအဲ့ဒီတိုင်းပြည်ကိုအဲ့ဒီမြို့ကိုပိတ်တာနော်ထွက်ခွင့်မပေးဘူးအဲ့ဒီမှာမြို့တွေကလူတွေအင်မတန်ငတ်မို့ဆင်းရဲတာပေါ့ဟုတ်လားအဲ့ဒီဝကြွေးကြောင့်သာမီနှစ်ယောက်ဒီဒုက္ခကိုခံစားကြရတာဟုတ်ရဲ့လားအဲ့ဒီမှာရှင်သီဝိရိကရှင်ဗျာတပည့်တော်ဘယ်ချမ်းသာပါမတော်ခုနှစ်နှစ်တည်တည်တွေးအိုင်ထဲမှာတပည့်တော်နေခဲ့ရတယ်လို့အဲ့ဒါလို့ရှင်သာရိပုတ္တရာကိုရောမြတ်ကြီး ਨੇ ဒုဒုပေါင်ဘက်သဘောမျိုးပေါ့လေစကားတွေအချီချံပြောနေတာအဲ့ဒါကိုကြည့်ပြီးတော့တုပ်ပဝတ္တမင်းသမီးကအင်မတန်သဘောကျတယ်ကြည်စမ်းငါသားတရားစစ်သူကြီးဖျံပြီးရင်ပညာအရှိဆုံးဆိုတဲ့ပုဂ္ဂိုလ်တို့ရင်းနဲ့ရင်ဆိုင်ပြီးတော့တောင်စကားတွေပြောနေလိုက်သေးတယ်ဟုတ်လားအဲ့ဒါကိုမိခင်တယောက်အနေနဲ့ဘေးကနေကြည့်ပြီးတော့ကြည်နူးနေတာဝမ်းသာနေတာနော်တာရီသမီးတွေတိတ်တော်တော့မိဘတွေကကြည့်ပြီးတော့ဝမ်းသာတယ်လို့မျိုးနေမှာပေါ့ဟုတ်ရဲ့လားအဲ့ဒါလိုဝမ်းသာနေတာကြည်နူးနေတာပြုံးနေတာကိုမြတ်စွာဘုရားကမြင်တယ်မြင်တဲ့အခါကျတော့တုပ်ပဝတာကိုမေးတယ်ချစ်သမီးတဲ့ဒီတိဝိလိသားကိုကြည့်ပြီးတော့သင်တော်တော်သဘောကျနေပုံရတယ်ဒီလိုအစွမ်းတတ္တိရှိတဲ့ဒီလိုတော်တဲ့သားမျိုးရမယ်ဆိုရင်နောက်ထပ်ဘယ်နှယောက်လောက်ရခြင်းလဲလို့မေးတာမေးတော့တုပ်ပဝတာဘာပြောတယ်ထင်လို့ဒီလိုသားမျိုးသာဆိုရင်နောက်ထပ်ခုနှစ်ယောက်လောက်ရခြင်းလဲလို့ပြောတဲ့ဟုတ်လားနော်အဲ့လိုသားခုနှစ်ယောက်လောက်ထက်ရခြင်းလဲလို့ပြောတော့မှမြတ်စွာဘုရားကဥဒန်းကျူတာဥဒန်းကျူးတယ်ဆိုတာတစုံတယောက်ကိုရည်ညွှန်းပြီးတော့ပြောတာမျိုးမဟုတ်ဟုတ်လားတင်ရဟောတာမျိုးမဟုတ်ဟိုဖန်ခွက်ထဲကိုရည်ထည့်လိုက်တော့ပြိသွားတယ်ထည့်တာကမရသေးဘူးဆိုရင်မဖြစ်သွားမလို့ရှမ်းကျသွားမယ်အဲ့ဒါလိုပဲမြတ်စွာဘုရားကဟိုအတိတွေကဟိုလူငယ်တွေနားလည်အောင်ပြောရင်ခံစားချက်တွေကထိမ့်မနိုင်သိမ့်မရဖြစ်ပြီးတော့ရှမ်းကျတာတဲ့သဘောမျိုးလို့ပြောရမလားမသိဘူးဟုတ်လားဥဒန်းဆိုတာဥဒန်းကျူးတယ်ဆိုတာအဲ့ဒါပဲဟုတ်လားအဲ့တော့မြတ်စွာဘုရားရဲ့ဉာဏ်အမြင်ကကြီးကျယ်လွန်းတော့ဩဖြစ်မှဖြစ်ရကလေးဆိုတဲ့သဘောမျိုးပေါ့ဟုတ်လားသောတော်တုံးကဂါထာကိုအဲ့ဒီမှာမြတ်စွာဘုရားကဥဒန်းကျူတာအသာတံသာတရူပိနပိယရူပိနအပိယံဒုက္ခဒုက္ခသာရူပိနပမတ္တမတိဝတ္တတိအဓိပ္ပာယ်လေးဦးဇင်းပြောပြီးပြီနော်ตายာเสียမကောင်းတဲ့တရားတွေကตายာเสียလိုလိုနဲ့ချစ်ခင်မျက်နှိုးစရာမကောင်းတဲ့တရားတွေကချစ်ခင်မျက်နှိုးစရာလိုလိုနဲ့ဆင်းရဲတဲ့တရားတွေကချမ်းသာလိုလိုနဲ့မေ့လျော့နေကြတဲ့တတ္တဝါတွေကိုလွှမ်းမိုးဖီစီးထားတယ်တဲ့ဒါလေးကိုမြတ်စွာဘုရားဥဒန်းကျူလာအဲ့တော့ဒကာဓမ္မတို့ဦးဇင်းတို့စောတော်တော်ကဝိပ္ပန္နတတုတ်တန်နဲ့တွဲပြီးတော့နားလေဖို့နော်စဉ်းစားဖို့ဒါလေးကိုဦးဇင်းကပြောလာဟုတ်ရဲ့လားမေ့နေရင်တော့ဒီအာယုန်တွေကကိုယ့်ကိုဘာလုပ်မှာတော့လွှမ်းမိုးဖီစီးမှာပဲအပြင်ဘက်ကနှွမ်းမိုးဖြစ်စီတာကိုလည်းခံရမယ်အတွင်းကလည်းပဲတင်ညာဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာအစိတ်တဝိပ္ပန္နတာဒိဋ္ဌိဝိပ္ပန္နတာဆိုတဲ့ဖောက်ပြန်မှားယွင်းစွာအမှတ်မှားခြင်းအတိမှားခြင်းအယူမှားခြင်းဆိုတာတွေလည်းဖြစ်မလာပေဘူးလားဖြစ်လာမယ်ဟုတ်ရဲ့လားဒါကြောင့်ပိဋကပေါင်းသူတော်ကောင်းတို့ဝိပ္ပန္နတာတရားတွေမဖြစ်ရအောင်အာယုန်တွေကလည်းကိုယ့်ကိုမှားမှားယွင်းယွင်းလှည့်စားခွင့်မရအောင်ဘာရှိရမလို့တတိရှိရမယ်သူကမေ့နေတဲ့ပုံကိုသာနှွမ်းမှုဖြည့်စီမယ်လို့ပြောထားတာလေမမေ့ရင်နှွမ်းမှုဖြည့်စီနိုင်တယ်လို့ပြောမထားဘူးဆိုလိုတာကမမေ့ရင်တော့နှွမ်းမှုဖြည့်စီခြင်းကလွတ်မယ်ပေါ့ဟုတ်ရဲ့လားဒါကြောင့်ပညာဝိပ္ပန္နတာစိတ်တဝိပ္ပန္နတာဒိဋ္ဌဒိဋ္ဌိဝိပ္ပန္နတာဆိုတဲ့ဖောက်မြန်မှားယွင်းခြင်းကင်းကျင်တယ်ဆိုရင်လည်းပဲတတိဝရိယပညာရှိဖို့လိုတယ်ဟုတ်ရဲ့လားအဲ့လိုပဲဦးဇင်းတို့ဒုတိယပိုင်းအရာပြောထားတဲ့နော်ချစ်စရာမကောင်းတဲ့တရားတွေကချစ်စရာလူလူနဲ့ရှင်ရတဲ့တရားတွေကချမ်းသာလူလူနဲ့၊တာယာစရာမဟုတ်တဲ့တရားတွေကတာယာစရာလူလူနဲ့မိနေတဲ့လူကိုလွှမ်းမိုးဖြစ်စည်းတယ်ဆိုတဲ့ဒေသနာတော်ကိုထောက်ပြီးတော့ဒီသင်္ခဏတရားတွေဒီယုတ်တဏ္ဍာအာယုန်တရားတွေကကိုယ့်ကိုမှန်မှန်ယွင်ယွင်သိမသွားအောင်လှည့်စားမသွားနိုင်အောင်အဲ့ဒါလိုကြိုးစားမယ်ဆိုရင်လည်းတတိဝရိယဉာဏ်ပညာရှိဖို့ပဲဟုတ်ရဲ့လားဒါကြောင့်တတိဝရိယဉာဏ်ပညာဆိုတာတရားဓမ္မတို့လူကြီးသူမတွေကလည်းဟဲ့တတိဝရိယလေးနဲ့နေဟဲ့လို့မပြောဘူးလားပြောတယ်နော်ဒါကဒီနေ့နဲ့ခန်းစားတတ်မယ်ဆိုရင်တော်တော်တန်ဖိုးကြီးတဲ့စကားပေါ့ဟုတ်လားတတိဝရိယလေးဟုတ်ရဲ့လားမြတ်စွာဘုရားကတော့တတိပဋ္ဌာန်၃မှာ
อาตัมปิตัมปะสานโนตติมาวินัยยะโลกิอภิสสะโทมนัตตังโหลฮ้อเด้เนาะกายานุปัตตนาเวทนานุปัตตนาสิทธานุปัตตนาธัมมานุปัตตนาโหลเด้ตริปทานเตยา 4 ตုံမျိုးเนาะอาตาปิဆိုတာကလောဘဒေါသโมหะဆိုတဲ့กิเลสตาတွေကိုปูหลองအောင်ชุ่ญแยกจิตနိုင်เนี่ยအမိုက်တွေကိုမီးနေရှုပ်ပြီးတော့ပြချလိုက်တယ်လို့မျိုးပေါ့ဟုတ်လားกิเลสตาတွေကိုหลองจ้วนตัวအောင်ชุ่ญแยกจิตနိုင်เนี่ยပြင်းထန်เนี่ยလုံလဝရိယကြိုးစားမယ်ရတာကမှန်ပါစေကြိုးစားမယ်ဒီလမ်းကိုသွားလို့ရောက်မယ်တာမှန်ပါစေသွားမယ်ဟုတ်လားပါတော့อาตาปิပြင်းထန်เนี่ยလုံလဝရိယပေါ့เนาะအဲ့ဒီလုံလဝရ
တိတာကိုပြောတာအမှန်တိုင်းတိတာကိုပြောတာပညာပေါ့ဟုတ်ရဲ့လားအဲ့ဒီပညာရှိရမယ်ပြီးတော့ဘာတော့တတိမာတတိရှိရမယ်ဟုတ်ရဲ့လားလုံလာဉာဏ်ပညာတတိလို့အဲ့ဒါလို့ဟောထားတယ်ဒါပေမဲ့ဘေးနားပေါင်းသူတော်ကောင်းတို့လုပ်ငန်းစဉ်အရာပြောမယ်ဆိုရင်တော့ဖြစ်တိုင်းဖြစ်တိုင်းတတိကပဲဥရှိထားရတာပဲမဟုတ်လားတော့ဒါကြောင့်တတိပဋ္ဌာန်တတိပြဋ္ဌာန်နေဆိုတဲ့အတိပ္ပယ်နဲ့တတိပဋ္ဌာန်လို့ပြောတာပဲမဟုတ်လားနော်ခန္ဓာကိုယ်ဖြစ်နေတဲ့သဘောတရားတွေကိုအမှန်တိုင်းသိတာပေါ့သွားရင်လည်းသွားတယ်လို့သိတယ်အိပ်ရင်လည်းအိပ်တယ်လို့သိတယ်ရက်ရင်ရက်တယ်လို့သိတယ်ပြောရင်ပြောတယ်သိတယ်စားရင်စားတယ်သိတယ်နေရာမရွေးအချိန်မရွေးပုံစံမရွေးခန္ဓာကိုယ်ရဲ့ဖြစ်တိုင်းဖြစ်တိုင်းသောရုပ်တဘာဝတွေကိုဖြစ်တိုင်းဖြစ်တိုင်းအမှန်တိုင်းသိအောင်ကြိုးစားနေရင်ဒါကာယ ानु ပတ္တနာတတိပဋ္ဌာန်ပေါ့ဟုတ်ရဲ့လားအဲ့လိုပဲခံစားချက်တွေကိုသိမယ်ဆိုရင်တော့ဝေဒနာနုပဒနာတတိပဋ္ဌာန်ပေါ့စိတ်တွေကိုသိမယ်ဆိုရင်တော့စိတ်တာနုပဒနာတတိပဋ္ဌာန်ပေါ့အဲ့လိုပဲသဘောတရားလေးတွေအသေးစိတ်လေးတွေသိမယ်ဆိုရင်တော့ဓမ္မနုပဒနာတတိပဋ္ဌာန်ပေါ့အဲ့ဒီတတိပဋ္ဌာန်တရားခန္ဓာရဲ့အဖြစ်မှန်ကိုအဖြစ်မှန်တိုင်းသိအောင်ဖြစ်တိုင်းဖြစ်တိုင်းကြိုးစားနေတယ်သိအောင်ကြိုးစားနေတယ်ဆိုတော့တတိကပြတ်ထန်းတယ်ဥဆောင်တယ်အဲ့လိုသိပါများပြီဆိုရင်ပိဋကရေပညာကတော့ကနေပြီးတော့လိုက်မလာပေဘူးလားလိုက်လာတယ်အမှန်တိုင်းသိတဲ့သဘောဟာလာလိမ့်မယ်တတိကကခေါင်းဆောင်မှာပညာကတော့ကလိုက်လာလိမ့်မယ်တကယ်တမ်းကိလေသာကိုတတ်သွားတာကပညာကတတ်သွားတာတို့တော့အဲ့ဒီပညာသည်တတိမပါရင်ပညာဆိုတာမဖြစ်ဘူးဟုတ်ရဲ့လားတတိကပါမှပညာဆိုတာဖြစ်တာအဲ့တော့အမှန်တိုင်းသိအောင်ကိုကဂရုစိုက်ပြီးတော့ရှုမှတ်နေမှဒီအာယုန်နေဒီသိတဲ့စိတ်တွေရဲ့သဘောတဘာဝအမှန်ဖြစ်တဲ့အနိစ္စအချက်ဒုက္ခအချက်အနတ္တအချက်ကိုအမှန်တိုင်းသိတဲ့ပညာကပေါ်ပေါက်ခွင့်ရမှာဟုတ်ရဲ့လားဒါကြောင့်ဘယ်သူကအရင်ဥဆောင်ရမလို့တတိကဥဆောင်ရမင်းဒီတတိကခန္ဓာရဲ့သဘောတွေဘာပဲဖြစ်ဖြစ်ဘူးဒါပဲဖြစ်ဖြစ်အေးဒါပဲဖြစ်ဖြစ်သိနိုင်သမျှအရာအလုံးကိုသိအောင်မလုပ်ရမလို့ကြိုးစားရမယ်ယူယူလေးနော်တရားအထုတ်တယ်ဆိုတာဟုတ်လားအဲ့ဒါလို့တတိကအမှန်တိုင်းသိအောင်ကြိုးစားတော့ပညာကဒီယုတ်တဏ္ဍတ္တုရဲ့သဘာဝလက္ခဏာတမညာလက္ခဏာဆိုတဲ့အဖြစ်မှန်သဘောမှန်တွေကိုမသိပေဘူးလားသိမယ်အဲ့ဒါဉာဏ်ပညာပေါ့အဲ့ဒီတတိနဲ့ပညာစင်စက်မပြတ်ဖြစ်နေအောင်နောက်ကလုံလဝရိယကတွန်းအားပေးရမယ်လုံလဝရိယမရှိဘူးဆိုရင်အဲ့ဒီတတိနဲ့ပညာကခဏပဲဖြစ်ပြီးတော့ခါပြတ်ပြီးတော့ဆက်ဖြစ်တော့မှာမဟုတ်တော့ဘူးတည်ပြန်ပြန့်လွင်တဲ့စိတ်တွေအကုသိုလ်တွေကိလေသာတွေပဲဆက်ဖြစ်သွားမယ်အဲ့တော့လုံလဝရိယတွန်းအားပေးတဲ့လူရှိဖို့ကမလိုဘူးလားလိုတာပေါ့အဲ့ဒီသုံးလုံးနဲ့အလုတ်လုတ်သွားတာနော်ဟုတ်ရဲ့လားတတိယဝရိယရယ်ပညာရယ်ဟုတ်ရဲ့လားအေးဒေသနာတော်မှာအစဉ်တိုင်းဟောထားတာကတော့အာတပိသမ္ပဇံတော်တတိမာလို့ဟောထားတယ်ဟုတ်ရဲ့လားအတော်မေးတပေါင်းတရပေါင်းတို့ဒီတတိဥဆောင်ပြီးတော့ပညာဝရိယတို့ဖြင့်ကြိုးစားမယ်ဆိုလို့ရှိရင်နော်ဝိပ္ပလာတတရားဖောက်ပြန်မှားယူတဲ့တရားတွေလည်းဖြစ်ခွင့်ရမှာမဟုတ်ဘူးအာယုန်တွေကလည်းကိုယ်ကိုလှည့်စားပြီးတော့လွှမ်းမိုးဖြည့်ဆည်းခွင့်ရမှာမဟုတ်ဘူး။ဘာဖြစ်လို့တော့တတိရဲ့အစွမ်းပညာရဲ့အစွမ်းဝရိယရဲ့အစွမ်းကြောင့်အမှန်အတိုင်းသိနေလို့ပဲတဲ့။ဟုတ်လား။အဲ့ဒီနီးနဲ့ကြိုးစားအထုတ်မှဘဝရဲ့သဘောခန္ဓာရဲ့သဘောကိုအမှန်အတိုင်းသိပြီးတော့ဝိပဿနာဉာဏ်နဲ့ရင့်ကျက်လာမယ်သဘောပေါ့ဟုတ်လား။ဝိပဿနာဉာဏ်နဲ့ရင့်ကျက်လာပြီဆိုတော့မှမဲ့ဉာဏ်ပုံဉာဏ်အဆင့်ဆင့်ရပြီးတော့ဝိပ္ပန္နတာတရားတွေကဘာဖြစ်သွားမှာတော့ချုပ်ဆုံးသွားမှာအဲ့ဒီဝိပ္ပန္နတဆိုတဲ့ဖောက်ပြန်မှားယွင်းတဲ့သဘောတွေချုပ်ငိမ့်သွားမှဆင်းရဲတဲ့ဒုက္ခတန်တရားဟာလည်းချုပ်ငိမ့်သွားမယ်လို့အကျဉ်းမြန်ဒီအတိတ်ပဲဒါဥစဉ်တော်အင်္ဂုတ္တပါဠိတော်သတုကနိပ္ပတ်မှာ
ညစွာဖျားဟောထားတယ်ဝိပန္နတာတုတ်တန်ရဲ့အနှစ်ချုပ်ပေါ့ဟုတ်ရလားဒါကြောင့်မိသားပေါင်းသူတော်ပေါင်းတို့ဥစဉ်တရားဟောတာတဏှာကြီးနဲ့ဆက်မိနေရှိပြီနော်အဲ့တော့ပြောခဲ့သမျှဤအလုံးကိုအနှစ်ချုပ်မယ်ဆိုလို့ရှိရင်တင်ညာဝိပန္နတာဆိုတဲ့အမှတ်မှားခြင်းစိတ်တဝိပန္နတာဆိုတဲ့အတိမှားခြင်းဒိဋ္ဌိဝိပန္နတာဆိုတဲ့အယူမှားခြင်းအဲ့ဒီဖောက်ပြန်မှားခြင်းဒီဘယ်နှမျိုးရှိလဲ မမြင်တာကိုမြင်တယ်လို့အမှန်မှအတိမှအယူမှဆင်းရဲတာကိုချမ်းသာတယ်လို့အမှန်မှအတိမှအယူမှဟုတ်လားအနှစ်မရှိတာကိုအနှစ်ရှိတယ်လို့အမှန်မှအတိမှအယူမှမတင့်တယ်တာကိုတင့်တယ်လို့အမှန်မှအတိမှအယူမှအမှန်မှဆိုတဲ့တင်ညာဝိပန္နတာကိုသာသမင်ဒီစာကြောက်ရုပ်ကိုလူထင်တယ်လို့မျိုးလို့ပြောခဲ့တယ်နော် အယူမှားဆိုတဲ့ဒိဋ္ဌိကိုတော့မကောင်းတဲ့ဘီလူတွေရဲ့မြို့ကိုရောက်သွားစေနိုင်တဲ့လမ်းစိုးလို့ဥပမာပေးခဲ့တယ်ဟုတ်လားအေးအဲ့ဒီမှားရွေးမှုမကင်းနေတဲ့မြတ်ဒုက္ခတဏ္ဍာရကမလွတ်နိုင်ဘူးဟုတ်လားဒါကြောင့်မှားရွေးမှုကင်းအောင်ကြိုးစားရမယ်ပြင်မက်ကအာယုန်တွေရဲ့လိန်ညာခြင်းကိုမခံရအောင်လည်းပဲဒါဥစဉ်တို့တုပ်ပဝတ္တတုတ်တံကိုအခြေခံပြီးတော့ပြောခဲ့တယ်နော်တရားရဲ့ဒုတိယပိုင
mian nuzia, mahudi diariga, chicken, did them mian nuzia, lulune. Senior diariga, chana, lulune. Me, Leon, needed the doago, no more pizzily melo. Toba wanda, yet a psycho, jibido, yeswabia, udam, jutare, catalego, yoga bula, yogi, dajabe the mount to the roundo. Mimi, I dreamed that I got Marian Moody, Popian Moody, Mapsia, on the Rivoria, Yamjina, Giswane, the Rivitan logo, Josiah May. Hoyana. อายุนี้ก็แล้วโกโก้มะเล่ซาหน่ายอ๋อตริวริยะญัญปัญญาជីជីဖြင့်ตริปทานอโลโก้조사อัธุยะเมเอ้อล่ะส่วนเป็นตะบองตรวจบองတို့ดิตาตนาด้วยมาตําโบอิชิซုံอโลโก้ลุบพี่တော့ฉันนาซုံးโลဆိုရတယ်นิพพานฉันนาကိုမျက်မှောက်ပြုတ်ပြီးတော့ဒုက္ခခတ်သိင်းချုပ်ငိမ်းမတော်နိုင်ဘူးလားတော်နိုင်မေးဒါကြောင့်ပြေးတဲ့ဘောင်သူတော်ဘောင်တို့အဲ့လိုရည်ရွယ်ချက်ကိုမြင့်မြန်ထားပြီးတော့ ตระวังอโลโกโจซาอัธุนัญญะบาสิโลอุเจนโนสันนะปุบีเนาะอะสงตัจจะยะเนาะบวาดูตัปปะมิงคลังระคันโตตัปปะเทวดาตัปปะพุทธานุภาเวนะตระทุกขีโพฑุติบวาดูตัปปะมิงคลังระคันโตตัปปะเทวดาตัปปะธัมมานุภาเวนะตระทุกขีโพฑุติ ဘဝတုသဗ္ဗမင်္ဂလရခန္တုသဗ္ဗဒေဝတာသဗ္ဗတမ္မာနုဘာဝေနတရာဒုက္ခိဘောတုတိတေတုံဝံကံတေတယနာပိသပေါင်းတရောကောင်းသောသတ္တဝါနန္ဒတောအာသဗ္ဗမင်္ဂလံလောကိလကုတ္တရာကောင်းစုသမြမင်္ဂလာဝဝတိဘဝတုကောင်းစွာမသိဖြစ်တော်မူကြပါစေတည်းသဗ္ဗဒေဝတာမိမိတို့ခန္ဓာကိုယ်မှာဆောင်ကျက်နေကြကုန်သောနတ် မိမိတို့အိမ်မှာဆောင်ကျက်နေကြကုန်သောနတ်မိမိတို့တာနာမိမိတို့ကမ္မမှာဆောင်ကျက်နေကြကုန်သောနတ်မြန်နာကောင်းနတ်ပေါင်းတို့ကလည်းပဲရခန္တုကောင်းစွာမသိဆောင်ရှောက်တော်မူနိုင်ကြပါစေတည်းတာဝဘုရားတို့ဝေနာခေငါဝါလူသေးစုမကပွင့်တော်မူကြတဲ့ဆွေဆွေတို့ဒါပါဘုရားရှင်ကိုယ်တော်မြတ်တို့ရဲ့ကိုတေဇောအာနုဘောတော်တို့ကြောင့်၎င်းတာဝဓမ္မနုဘဝေနာ မယ်လီရန်ဖိုလီရန်နိဗ္ဗာန်ပရိတိဟုဆိုသောစေတံတို့တရားတော်မြတ်တို့ရဲ့ကိုတေဇောအာနုဘောတော်တို့ကြောင့်၎င်းတာဝတံအာနုဘဝေနဝေကတံလေးရောက်ပလတံလေးရောက်ဆိုသောရှေယောတော်ရိယသံဃာရှင်မြတ်တို့နှင့်တကွာတေလဝန္တမတေကိုပြင်ကြကုန်တို့တည်းပြည့်စုံတော်မူကြတဲ့သမုဒိတံကအရှင်ကောင်းရှင်မြတ်ပေါင်းတို့ရဲ့တကိုတေဇောအာနုဘောတော်တို့ကြောင့်၎င်းတရားနေရောကြပါဘေကမဆိုင်ချင်းရှိတိုင်းချင်းရှိတိုင်း ทุกข์ကိုစိတ်တစ်ပြားကြံပါချမ်းသာခြင်းရှိကြကုန်သည်ဘဝတို့ကောင်းစွာမသွေဖြစ်တော်မူကြပါစေတည်း